နော်ကျမပြောပြချင်တဲ့ခေါင်းစဉ်ပေါ့ note pad တော့ကဘာလဲဆိုရင်ကျမယုံကြည်ချင်တဲ့ note ပါဆိုတော့ note pad တော့ကိုကျမပြောပြသွားချင်တာဖြစ်ပါတယ် ကျမတို့ဘဝမှာเนาะကျမအခုတ ள ောမှာခံစားရတဲ့အရာတွေအရအရဘောเนาะအခုတ ள ောမှာကျမဖြစ်ပျက်တဲ့အရာတွေနဲ့ပတ်သက်ပြီးဘုရားတခင်ကကျမကိုစကားပြောတဲ့အရာတွေရှိပါတယ်ဒီနေ့ကျမတို့မြမနိုင်ငံအတွက်လဲเนาะဘုရားတခင်ကအပြောင်းလဲတွေဖြစ်လာမဲ့ခေါင်းဆောင်တွေမချခင်ပြလွတ်မဲ့လို့လဲဘုရားတခင်ကျမကိုစကားပြောတယ်เนาะကျမတို့ဆက်ပြီးမစုတောင်းရအောင်เนาะကျမတို့ဆက်ပြီးမကောင်ချီပေးရအောင်လို့ပြောပြချင်တယ်ဘာလို့ဆိုတော့တင်းတဲ့ကျမတို့ဟာဘုရားရဲ့လူတွေဖြစ်တယ်ဘုရားလူတွေဖြစ်တဲ့အတွက်ကြောင့်မို့ကျမတို့တစုံတစ်ခုလုပ်မယ်ဆိုရင်ဘုရားတခင်ကဒီနေ့ဘယ်လိုလဲစုတောင်းတဲ့သူတွေအလုံးလုံးနေတာဖြစ်ပါတယ်ဒါကြောင့်ဆက်ပြီးမြမနိုင်ငံအတွက်လဲစု ကျမ lar ဆက်စုတောင်းနေတာဖြစ်ပါတယ်โอเคကျမတို့보와มาပေါ့เนาะအဲကျမတို့ပိုင်ဆိုင်တဲ့အဝတ်အစားတွေကเนาะကြာရင်ဟောင်းသွားနိုင်တယ်ဆွေးသွားနိုင်တယ်ကျတော့ပိုင်ဆိုင်တဲ့အဥ္စာတွေကကြာတော့ကြာရင်လည်းเนาะပျက်စီးသွားနိုင်တယ်စုတ်ပြက်သွားနိုင်တယ်เนาะပြောမယ်ဆိုပျောက်သွားနိုင်တယ် တမိတ်သမတို့ယုံကြည်သူဖရားသားသမီးအတ္တတားထဲမှာမပြောင်းမပြတ်တဲ့အရာကဘာလဲမပြောင်းမပြတ်ပဲအမြဲတမ်းတည်ရှိနေမယ့်အရာကဘာလဲဆိုယုံကြည်ခြင်းပဲဖြစ်ပါတယ်ဒီကနေ့သင်တဲ့ကျွန်တော်တို့တတားထဲမှာယုံကြည်ခြင်းကိုအမြဲတမ်းဖတ်တွေထားဖို့လိုအပ်ပါတယ်ယုံကြည်ခြင်းကိုကျွန်တော်တို့အမြဲတမ်းနော်ဘယ်လိုမျိုးပြောမလဲအချိန်ကြီးတော့မကောင်းပြီပဲကျွန်တော်တို့ကစက်ပြီးယုံကြည်နေဖို့လိုအပ်တာဖြစ်ပါတယ် hallelujah amen တချို့တွေကယုံကြည်ခြင်းဆိုတာဘာလဲမသိယုံကြည်ခြင်းဆိုတာဘယ်မှာထားရမလဲမသိအာပိပြားစိယုံကြည်ခြင်းဆိုတာကကျမတို့ကဘယက်နေလာတယ်ဒီနေ့ယုံကြည်ခြင်းဆိုတာဖះရစကားနေလာတာဖြစ်ပါတယ်ဒီနေ့တင်ဟာနှုတ်ပတ်တော်ကိုဖတ်မယ်ဆိုရင်ဒီနေ့တင်ဟာဖះရစကားကိုတင်ကြားมาဖြစ်ပါတယ်ဒီနေ့တင်နှုတ်ပတ်တော်မဖတ်ဘူးဆိုရင်တော့တင်လည်းယုံကြည်ခြင်းရှိမှာမဟုတ်ပါယုံကြည်ခြင်းကဘယ်လိုလူတွေရပဲရှိတာလဲဆိုတော့နှုတ်ပတ်တော်ဖတ်တဲ့လူနှုတ်ပတ်တော်ကိုစင်ချင်တဲ့လူနှုတ်ပတ်တော်အတိုင်းပဲလက်တွေလောက်လိုက်လျှောက်တဲ့သူကပဲယုံကြည်ခြင်းပုံပြီးမှကြီးလာမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာရှယ်ညီကိုမမတွေကအာပိပြားစိဒီနေ့ဒီလို ဒီအချိန်ကာလမှာကျွန်တော်တို့ကပုံပြီးရုံကြည်ခြင်းနဲ့အသက်ရှင်ဖို့ရန်အတွက်ဖြစ်ပါတယ်လို့အားလုံးကိုပြောပြပြပါစေ พี่รออคุกาละมาเนาะจุมาโลเจเนเรชั่น Y เนี่ยเจเนเรชั่น Z เดี๋ยวนี้พี่มาอธิกอ่ะป้อเนาะดิโลเมียวโหผิดแปะเตะอาหารก็จ่มตื้อยาได้อะโชหลูฤิส่วนดิโลเมียวขัดแข้เตะอาหารก็ไม่จ่มตื้อยาได้ต้ายปีเล่ใช่ได้ไม่จ่มตื้อไล่ยาได้หลูฤิเล่ใช่บาเดเนาะโหตะชาอุมานิวซีแลนด์โตโหบลูเมียวเนาะตะชาออสเตรเลียหลูฤิส่วนโควิดผิดอ่ะเรามายังไม่ตีตาไล่บุป้อเนาะผิดเตะหลัวผิดนี่ตรัวตรอยตรัวโลลุลงเนี่ยบามาโหตะไม่ตีตาได้ตูฤิใช่บาเด အဲ့တော့တိတ်ပြီးမှဘာမှဟိုဘယ်လိုမျိုးလဲသူတို့မဖြတ်တန်းလိုက်ရတဲ့အရာရှိပါတယ်ဒီကမြန်မာလူမျိုးတွေနဲ့ကျမတို့မလေးရှားမှာရှိတဲ့လူငယ်တွေကကြီးကြီးเนาะ generation Y နဲ့ generation Z တွေကအခုလိုမျိုးမြန်မာနိုင်ငံမှာဆိုရင်အရင်နေ့ကျမတို့ဟိုဒီ democracy ရရှိဖို့ရန်အတွက်တော်လန်နေတဲ့အရာတွေเนาะတိုက်ပွဲဝင်နေတဲ့အရာတွေအခုမလေးရှားမှာဆိုရင်เนาะ covid ရောဂါတွေကကျမတို့ဟို တင်တယ်လောက်လွေနေမှာကြာပဲねကျမတို့เนาะတော့အခုအချိန်ဒီလဲเนาะပန်ဒေမစ်ဖြစ်နေတဲ့ကာလတွေမှာကြုံတွေ့နေရတယ်ဆိုအလကားမဟုတ်ပါဒီနေ့ဟိုတနေ့ကเนาะဆရာမဆာရာပြောတာလဲအရန်အကောင်းကြီးခံစားရတယ်ကျမတို့တစ်ခါခါကြာရင်အကျင်းထဲချက်တဲ့ရောက်တဲ့အရာတွေเนาะခက်ခဲတဲ့အရာတွေကတည့်ရတဲ့နရက်ထဲမဟုတ်ပဲねရေရှိတဲ့လူမျိုးဘာကြောင့်မဟုတ်ဖယားတကယ်ကျမတို့ကိုကြုံတွေ့စေတယ်လဲဆိုတော့ကျမတို့ပို့ပြီးတန်မာဖွင့်ရံတွေဖြစ်ပါတယ်ဟာလေလုယ အဲ့မဲ့ပြောယုံက si ြည်ခြင်းလဲပို့ပြီးမှထားစီခြင်းလို့ဖြစ်ပါတယ်ဒီခဏိသင်နေကျမတို့တတ်တာအแทမှာယုံကြည်ခြင်းဆိုတာကခဏပဲကျမတို့ယုံကြည်ရမယ့်အရာမဟုတ်ပါဘူးအင်းနေကျမတို့ကရေရှည်ယုံကြည်ရလားနော်ရေရှည်တတ်မှာဖို့ရင်တည်းဖရာတကယ်ကျမတို့ကိုဂျုံတွေးခိုင်းတယ်လို့ကျမအထူးယုံကြည်တာဖြစ်ပါတယ်အခုချိန်မှာမြန်မာပြည်မှာရှိတဲ့နော်လူတွေရောမလေးရှားမှာရှိတဲ့လူတွေရောနော်ဟိုဂျုံတွေးရခံစားနေရတဲ့အရာဂျုံတွေးနေရတဲ့အရာကကျမတို့ပို့ပြီးတန်မာဖို့ရင်တည်းဖြစ်ပါတယ်ပို့ပြီးယုံကြည်ခြင်းကြီးဖို့ရင်တည်းပဲဖြစ်ပါတယ်လို့ကျမအားလုံးကိုရှေ့ဥစွာပြောပြချင်တာဖြစ်ပါတယ် အင်းမာရနီဟီကီပြောတဲ့စကားကိုကျွန်မအယမ်းကြိုက်တယ်အဲ့ဒီအရကပါလဲဆို Think big တဲ့နော်ជីជីမမနော်တွေးပါတဲ့နော်ပြီးတော့အာနောက်တစ်ခါတော့ بقى Speak big ជីជីမမကိုပြောထုတ်ပါတဲ့နော်နောက်တစ်ခါ بقى Act big ပြောမယ်ဆိုရင်ជីជីမခြေလန်းလှမ်းပါလို့သူကအငြင်းတန်းပြောတာဖြစ်တယ်ယုံကြည်ချက်ရှိတဲ့သူနဲ့ယုံကြည်ချက်မရှိတဲ့လူနဲ့ဘာကွာလဲနော်ယုံကြည်ချက်ရှိတဲ့လူကပါလဲဆိုရင်သူကနော်ပြောမယ်ဆိုជីជីတွေးတယ်နော်ជីជីပြောတယ်နော်ជីជីခြေလန်းလှမ်းတာဖြစ်ပါတယ်ယုံကြည်ချက်မရှိတဲ့သူကကျတော့ဘာမှလည်းမစင်စောင်းနော်ဒီလိုပဲပုံမှန်ပဲ PK เนี่ยตอนนี้แม้ดิปုံประเซมได้น่ะผิดเลยนี้จมพวกเราหายินี PK เนี่ยก็เนกုံทวบี PK เนี่ยทางจมพวกเราหนีมาไม่เข้าป่าวยินีจมพวกเรา2017มายินียงจิช์อัตอตวยขออัตยินีจมพวกเราอัตฉิมุอัตตินเนี่ยอัตฉิมุไปอย่างด้วยพยานแก่โลรอชื่อตาผิดไปฮาเลลูยาอาเมยินีกกโกပြောอย่างတင်းဘေဟာเลลูยาอาเมစပစ်ဘေဟာเลลูยาอาเมแอခဘေยินีจมพวกเราជីជីမာတွေးရာမေជីជីမာပြောထုတ်ရာမေជីជីမာခြေလန်းလှမ်းရအောင်ဟာเลลูยาอาเม အဲ့ဒီဖယားကင်ကြောပြီးဆိုရင်ရရဲ့လောက်ပါ။ယုံကြည်ချက်မရှိတဲ့သူကဘာနဲ့တူလဲတိလား။ယုံကြည်ချက်မရှိတဲ့သူကဂျာတော့သူကနော်ပြောမယ်ဆိုရင်အဲသူကဖယားကင်ပုံကန်နာနဲ့တူတယ်နော်ပြီးတော့ဖယားကင်ဂတိတော်ကိုညင်းပယ်နာနဲ့တူတာဖြစ်တယ်။အဲ့လိုလိုဖြစ်ချင်တဲ့လူရှိလား။မရှိဘူး။နော်ကျွန်မယုံကြည်တယ်ဒီနေ့နားထောင်တဲ့သူတွေအဲမှာဖယားကင်ပုံကန်နဲ့တူနော်ဖယားကင်ဂတိတော်ကိုညင်းပယ်တဲ့သူတို့တော့မဖြစ်ချင်ကြဘူး။အဲ့တော့ဆိုရင်봐လို့ရမှာယုံကြည်ခြင်းနဲ့တက်ရှင်ရမှာဖြစ်ပါလား။ဟာလေလုယာအာမင်။ယုံကြည်ချက်ရှိတဲ့လူက Think Big ကြီးကြီးမားမားတွေးတာဖြစ်ပါလား။ကြီးကြီးမား ပြောတာဖြစ်ပါเนาะမာရလင်းဟီဂီပေါ့เนาะဆီယာမတ်ဂျီမရာဟီဂီဆိုရင် तू อ่ะအခုဆိုတော့အသက်90ကျော်ပြီ तू ရတယ်เนาะ16နှစ်ကလေးကနေ तू ကယေရှုခရစ်တော်ကိုယုံကြည်လက်ခံလိုက်တယ်ယုံကြည်လက်ခံပြီးသွားတဲ့အချိန်မှာ तू ကပြောင်းလဲလာတဲ့အချိန်မှာ तू ကအမြင်ဖိအဘယ်လိုပြောလဲတိုင်းနိုင်ငံအတော်အမြင်နဲ့စွတောင်းပေးရတဲ့195နိုင်ငံအတော်ပေါ့เนาะ तू ကအမြင်နဲ့စွတောင်းပေးတယ်အဲဒီစွတောင်းပေးတဲ့အချိန်မှာ तू စွတောင်းပေးတဲ့အတိုင်းပဲဒီ16နှစ်ကပြောင်းလဲပြီးမှ तू စွတောင်းပေးတဲ့အရာကအခုအသက်90ကျော်တဲ့အချိန်မှာ तू ဟာနိုင်ငံပေါင်း120ကိုယင်းဦလီဟော်ခဲ့တယ် นั่นยังมองติยะ20จ่อกว่าဖြစ်လဲចမ်းစာတွေတွားတင်ပေးခဲ့တယ်ចောင်းတွေဖွင့်နိုင်ခဲ့တယ်ပြီးတော့ဘာဖြစ်လဲ Bible Study တွေ Cruising တွေကိုလုပ်ឡើងခဲ့တာဖြစ်နောက်တစ်ခုသူဆိုရင်มุสลิมလူမျိုးတွေបងเนาะมุสลิมနိုင်ငံမှာពេញលេยင်းនេះသူကเนาะតោះពី African เนาะအဲ့လိုမျိုးနိုင်ငံမှာពេញលេသူကជីမားတဲ့လူ6000จ่อเนาะအဲ့လိုလူ Conference တွေជីမားဆိုတော့သူလုပ်ឡើងခဲ့တာဖြစ်တဲ့အသက်60အရွယ် နော်အမျိုးသမီးကဒီလိုလုံနိုင်နေဆိုသင်တဲ့ကျမတို့လည်းဘာကြောင့်မလုံနိုင်ရမှာလဲဟာလေလူးယာအာမင်ဒီကနေ့ကျမအားပေးခြင်း ਨੇ ယုံကြည်ခြင်းကြီးကြီးမားမားထားဖို့လို့အတား Think big ကြီးကြီးမားမားအဲတွေးပါကြီးကြီးမားမားပြောထုတ်ပါကြီးကြီးမားမားအဲနေ အဲ့ဘယ်လိုမျိုးလဲလက်တွေ့အတက်ရှင်မလိုပြပြချင်းနေ။ဒီနေ့မရိဟီကပြောတဲ့အခြေအောက်ကိုလည်းကျမအရန်ကြိုက်တယ်။ကျမအရန်ခွာရတူဆိုစန်းစာအောင်အဆောင်လိုက်တူရတယ်တဲ့။နော်တကယ်ပဲအရန်ကိုကောင်းနေနော်မြို့တမီဖြစ်တယ်။အားတူစန်းစာအမြဲတမ်းကြက်တယ်။ဒီကနေ့တင်းနေကျမတို့အခုပန်ဒမစ်ကာလမှာအချိန်ရတယ်အချိန်အားနေတယ်။ဘာလုပ်ရမလဲစန်းစာချက်ရအောင်။ဟာလေလုယ။ ဖះရောက်ကိုချွွမ်းရအောင်ចန်းစာမများဖတ်ရအောင်ចန်းစာကိုအလွတ်ရအတိကျမလို့ချက်ရအောင်ပြီးတော့နောက်တစ်ခုကဘာလို့သေးလဲမနဲ့တိုင်းပါတဲ့နော်မနဲ့တိုင်းပါဂရိတော်ပေါ့နော်ဖះထခင်ကျမ်းစာထဲမှာဂရိတော်ထောင်တဲ့အခြေရဲ့ဂရိတော်တွေရှိတယ်အဲ့ဒါကိုမနဲ့တိုင်းမှာတူရတဲ့ဖះပေးရဲ့ဂရိတော်အခု40ပေါ့အမြဲတမ်းကြည့်ညာတဲ့တဲ့သူ့သက်တာထဲမှာဝိုးဟာလေလုယာအာမင်အဲ့လိုချေညာမှာတော့ဖះမတုံးမပေးနေမလဲ အရင်ကကစ်မအရန်အားကြတယ်ဟာအပြင်ကနော်အဆူတော်တွေဟာနော်အခုချိန်မှာဆိုရင်အဆူတော် Justin Bieber တို့နော် Taylor Swift တို့ဆိုရင်သူကနိုင်ငံပေါင်းများစွာကိုသွားပြီးဖျော်ဖြေတယ်ဆိုကျွန်မအရန်ဟာငါလည်းတိတ်ရကျနိုင်ငံချားနေနံအမျိုးမျိုးသွားပြီးမှနော်အဲ့လိုမျိုးနော်တစုံတစ်ခုမှထူးချွန်အောင်မြင်ချင်လိုက်လားလို့ကျွန်မငငယ်တော့တွေးဘူးတယ်မဲ့ဖျားကိုတည်လာတဲ့အချိန်မှာဒီဆ iammajie တက်တဲ့ခံချကျွန်မချားတဲ့အချိန်မှာကျွန်မထဲမှာ ဟာနော်ဖျားဘုရင်ကရတဲ့တချင်းဆိုရဲတူပဲဖျားဘုရင်ပုံလာမဟုတ်ဘူးဒီနေ့ဖျားဘုရင်ရဲ့လူဖျားအတွက်နော်ကုဘတ်တူကိုကြီးညာတဲ့တူပြောထုတ်တဲ့တူအဲ့ဒီဟောတဲ့တူတောင်မှဖျားဘုရင်သူ့ကိုတလောက် ठी ကြီးကြီးမှာနိုင်ငံပေါင်း190ကိုအဲ့ဒီဟောတဲ့နော်နိုင်ငံပေါင်း190ကိုတော်ပြီးစန်းစာတင်ရတဲ့အခွင့်ဖျားဘုရင်ပေးတယ်ဆိုသူလက်ကျမတို့လည်းဖျားဘုရင်ပေးနိုင်တယ်ဆိုရက်အရောက်ကျမပုံပြီးမှာယုံကြည်ခြင်းရှိလာတာဖြစ်ပါတယ် Hallelujah Amen တချင်းတပုတ်ဆိုတဲ့အရာကလူတွေအတွက်เนาะ emotional အပြောင်းလဲဖြစ်လာနိုင်တယ်เนาะခံစားချက်ကိုအပြောင်းလဲဖြစ်လာနိုင်တယ်ねခဏတာအာရည်ဖြစ်ဖြစ်နေဒါပေမဲ့အာပေးပြစေနှုတ်ကပတ်တော်ကိုနားထောင်ရင်နှုတ်ကပတ်တော်ကိုဟောပြောရင်နှုတ်ကပတ်တော်ကိုရင်းနေကျွန်တော်တို့ချိန်ညာဂတိတော်ကိုချိန်ညာဒီထက်မကထိရောက်တဲ့အရာအကျိုးကြီးစုပုံပြီးကြီးပါတယ် Hallelujah Amen ဒါကြောင့်အာပေးပြစေဒီကနေ့သင်တဲ့ကျွန်တော်တို့တတတာထဲမှာလဲယင်းနေ့ အိမ်မကြည်ကြီးမရအောင်ကြည်ကြီးမာတွေးအောင်ပြီးကြည်ကြီးမပြောထုတ်ရအောင်ဟာလေလုယမရဟိကជីပါ195နိုင်ငံအတွက်သူစွတ်တောင်းပေးတဲ့အချိန်မှာအခုအသက်60ကျော်ပြီအဲ့ဒီအချိန်မှာဘလို့120နိုင်ငံပေါင်း120ကိုသွားပြီးအင်္ဂလိပ်ဟော်ခဲ့ပြီဟာလေလုယဝါဘယ်နှယောက်သွားချက်လဲကျမတို့ကအခုကမလေးရှားနေတော့မထွက်နိုင်သေးဘူး တချို့မြေမာပြရအောင်မထွက်နိုင်တဲ့လူတွေရှိမှာပါအားမငယ်ပါနဲ့ hallelujah အာမင်ကျွန်တော်ရုံကြည်ခြင်းထပ်တည်ထားပါအောင်ယုံကြည်ခြင်းရှိပါအောင် hallelujah မကြခင်မှာတင့်အလဲရောက်လာမယ်တစ်နှစ်ထဲမှာပဲနိုင်ငံ၁၀နိုင်ငံ96နိုင်ငံတွန်းနိုင်ငံတွေခွင့်ပြားတဲ့ခင်တင့်ကိုပေးနိုင်လာဖြစ်တယ်ဝါ Hallelujah Amen ကျမစိတ်ရလောက်ရှာတယ်နော်ထပ်ပြီးမှအိမ်မှာကြီးကြီးမားမားရအောင်နော်ပြေကျမတို့ကြီးကြီးမားမားကိုရသက်တာကိုပြောထုတ်ရအောင်နော်ဝင်ခမ်းမှာကိုကိုကို Hallelujah Amen တချို့တွေကဟာနော်အားငဲ့တယ်ကိုကိုကိုဝင်ခမ်းပါနော်ကျမဆိုရင်ဒီဆီယာမကြီးမရင်ဟိပြောတဲ့အရာတွေကိုကျမနာထောင်တဲ့ကျမကျမအဲထဲမှာယုံကြည်ချက်ပိုကြီးလာတယ် Hallelujah ဝင်ခမ်းတာတော့မှနော်အရင်တော့ဝင်ခမ်းတဲ့တေးလေးပဲအခုဝင်ခမ်းတာပိုကြီးလာတယ်ဟာနော်အပိပြစေတင့်စီးပွားရေးတွေတင်ဝင်ခမ်းပါဂတိတော်တွေကိုစွဲကမ်းပါ အာမင်ဒီလုပ်နေတဲ့အရာလေးကိုဝင့်ခံပါခရစ်တော်ရှင်ဆွေးကမ့်ပြီးကြီးညာပါ할렐루야အာမင်ဒီနေ့ဒီအရာလေးကိုဘုရားကံတဲ့ကိုဖြစ်စေမှာဖြစ်ပါတယ်အာမင်အခုကျမပြောပြချင်တဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကဘာလဲတော့မာကုတ်တဲမှာယေရှုခရစ်တော်ကဒီနေ့လူငယ်တစ်ယောက်နဲ့ပတ်သက်ပြီးမှပြောသွားတဲ့အရာလေးကိုကျမအယမ်းတဝောချရတယ်ပေါ့နော်ဒီအရာလေးကိုကျမ share လုပ်ချင်တာဖြစ်ပါတယ်မာကုတ်အခန်းကြီးကိုအငယ်ဆက်ခုကိုကျမအရေးဆုံးဖတ်ပြချင်တာဖြစ်ပါတယ်လူအဆုဝေနိုင်ပါတော့လူတစ်ယောက်ကအရှင်ဖျား အာရွန်ဆွဲခံရတော့ချင်းတို့ဤသားကိုအထံတော်တို့ဆောင်းခဲ့ပါဤနတ်တီဖန်းစားလေးရရနဲ့တူကိုမြေပေါ်မှာလဲ၍တူဒီတူဒီလဲခွတွင်းမှအမြုတ်ထွက်လက်အန်သွားခဲကျိတ်လက်ပိန်ချောက်လက်နေပါဤထိုနဲ့ကိုမောင်းထုတ်ပါမည်အကြောင်းတပည့်တော်တို့အားချင်းတို့ရှောက်၍သူတို့ဒီမတက်နိုင်ပါဘူးရှောက်တော်တဲ့ဒီနေရာမှာပါတွေ့လဲ တပဲ့တော်ရိစီမှာဘသူကလာလဲဆိုလူငယ်တယောက်စီမှာနှဆိုးဆွဲတဲ့ကြောင့်မယ်အဲ့ဒီဖတ်ခင်ကသူတားလေးကိုခေါ်လာပြီးတပဲ့တော်ရိစီဆုတောင်းလာခန်းတာဖြစ်ပါတယ်အဲ့အချိန်မှာဒီတပဲ့တော်ရာလဲအဲ့ဒီလူငယ်ဒီမှာစာတမန်နှဲ့ရဲ့နော်ဘယ်လိုမျိုးပြောမလဲဟိုစာတမန်နှဲ့ရဲ့ဟိုဘယ်လိုမျိုးဖိနေနေဆဲတဲ့အရာကို तू မြင်တဲ့အချိန်မှာ तू ကအယံဘယ်လိုမျိုး ဒီရဲ့လောက်ရက်ကရန်ကြီးတို့သူတို့မလောက်နိုင်ဘူးဆိုပြီးသူတို့ယုံကြည်ခြင်းမရှိတဲ့အရာကိုယေနဲ့ဒီစန်းစာမှာပေါ်ပြထားတာကိုတွေ့ရပါမယ်။အဲ့ဒီအချိန်မှာအဲ့ဒီဖခင်ကယေနဲ့တပည့်တော်တွေမလောက်ပေးနိုင်တဲ့အကြောင်းကိုလက်လျှော့လာဆိုလက်မလျှော့ဘူးဘုသူစီတော့ဆိုယေရှုစီရအောင်သွားပြီးသွားတပြောတာဖြစ်တယ်။အဲ့ဒီအချိန်မှာယေရှုကတပည့်တော်တွေကိုစူတယ်ဆိုတော့ကျမတို့တွေ့ရတယ်နော်။အဲ့ဒီမစုခင်မှာအဲ့ဒီလူငယ်လေးတွေမှာဖြစ်ပျက်တဲ့အဖြစ်ပျက်လေး၃ခုကိုကျမတို့တွေ့ရတယ်ပထမတစ်ခု အဲ့ဒီ nested ဒီတဲ့ဖန်စားလေရရနဲ့သူ့ကိုမြေပေါ်မှာလဲရွေးတဲ့သူဒီခတ်တွင်းမအမြုတ်ထွက်လဲတဲ့ဒီမှာ봐တွေ့ရဆိုမြေပေါ်မှာလူလိမ့်ပြီးမှနော်ခန္ဓာကိုယ်နာကျင်အောင်လုပ်ပြီးမှဖြစ်လဲခန္တွင်းဒီဒီခန္ဓာကိုယ်တွေအမြုတ်ထွက်တယ်တဲ့ကျမတို့အမြုတ်ခန္ဓာကိုယ်တွေအမြုတ်ထွက်တယ်ဆိုတာကကျမတို့ဘေးနေရာမှာမြင်တွေ့လဲဆိုရင်ကျမတို့အစိတ်တယ်နော်တောင်းပြီးတဲ့ချိန်မှာတွေးအန်တယ် နော် bias အောက်တုတ်တွေကျမတို့စားမားတဲ့အချိန်မှအန်တယ်ဟုတ်တယ်နော်တချို့ဆိုမူရဆေးဝါးတွေတုံးပြီးယာမတွေမူရဆေးဝါးတွေနော်ဘိန့်ဖြူတွေတုံးပြီးမှ shop ဖြစ်တဲ့အချိန်မှအန်တယ်နော်အဲ့ဒါတွေကျမတို့တွေ့မှုမှဖြစ်ပါလေအဲ့လိုဖြစ်တဲ့အချိန်ကဘာလဲနော်ကျမတို့အတွင်းပိုင်းမှာစာတယ်မနဲ့လုပ်တဲ့အချိန်မှဒီကလီမာလည်းဒီအရာကို effect နော်မြင်တွေ့ရတယ်နော်အဲ့ဒီကနံပါတ်1တစ်ချက်မြင်တွေ့ရတယ် အစ်မပြောချင်တဲ့အရာကပါလေဆိုရင်ဒီနေ့ saturated ကလေလူသုံးမျိုးသုံးစားလူအရွယ်သုံးမျိုးသုံးစားမှာအရင်ဆုံးအဓိက target ထားတာကဘယ်လူအရွယ်လဲဆိုရင်လူငယ်အရွယ်ဖြစ်ပါလားကလေးတွေကဘာမှသိိတ်မသိတော့ saturated ကနောက်ဆက်လို့သိိတ်မရအောင်ဟုတ်တယ်နော်မိဘတွေကလည်းအချိန်တိုင်းကြည့်ရတယ်ဆိုငယ်တဲ့လူတွေလူငယ်အရွယ်ကကြတော့ဘာဖြစ်လဲဆိုရင်မိဘတွေကလည်းလူငယ်အရွယ်ဖြစ်ပြီဆိုကိုကိုတော့ဘယ်လိုပြော confidence ရှိအောင်ဆိုပြီးလွတ်ပေးတဲ့အရာတွေရှိတိုင်းတယ်အဲဘယ်လိုပြောနည်းနည်းပါးပါထိန်းပေးတာတော့ပဲရှိနိုင်တယ် လူငယ်အရွယ်ကအထူးကစားတဲ့ကတ ார்க က်ထားပြီးဖြည့်ဆည်းရယ်ဆိုတော့ကျမတို့ကစမ်းစာမှာတော်တော်များများတွေ့ရတာဖြစ်ပါလားအသက်ကြီးတဲ့လူတွေကြတော့လေအများကြီးထပ်ပြီးမလုံးနိုင်တဲ့အတွက်ကြောင့်တိတ်နောက်နေမနောက်ရတ်တော့ကိုစာရန်ကစာရန်ကဘယ်လူလူတွေကိုပဲအထူးကတော့တ ார்க က်ထားပြီးမှဖြည့်ဆည်းလဲဆိုရင်လူငယ်အရွယ်ဖြစ်တယ် generation y တွေ generation z တွေအဲ့ဒီအွယ်တွေကိုအထူးကတ ார்க က်ထားပြီးမှဒီနေ့ကျမတို့ကိုနှင်းဆဲရယ်ဆိုတော့ကျမတို့တွေ့ရတာဖြစ်ပါလား ကတွင်းကအစိတ်ထွက်တယ်ဆိုတော့ဒါခန္ဓာကိုယ်ပိုင်းဆိုင်မှာစာဒမနဲ့ကထိခိုက်တယ်ဆိုတော့ကျမတို့တို့ရနာမည်နဲ့အချက်ကဒီမှာတွေ့ရတယ်အန်တွာကိတ်ကျိတ်လေအန်တွာကိတ်ကျိတ်ဆိုသိရမလားကျမတို့စိတ်တူရင်အန်တွာကိတ်ကျိတ်လေอืมတွွားပေါ့နော်ဒီလိုအဲ့လိုမျိုးဘလိုမျိုးတွွားပေါ့ကြီးကြီးကြီးနေအတန်ထွားအောင်ပေါ့နော်စိတ်ဆိုးတာအန်တွာကိတ်ကျိတ်တဲ့ဆိုတော့တဘတ်တပါဝါကအဲ့ဒီလူငယ်လေးမှာဘာကြောင့်အန်တွာကိတ်ကျိတ်တဲ့အရာတွေဖြစ်လဲဆိုတော့နှက်ဆိုးသူ့အထက်မှာနောက်ရက်တဲ့တကကြောင့်မ အဲ့ဒီຢာကလေဝိညာဉ်နယ်ပယ်မှာကျမဘလိုမျိုးကိုမြင်စေချင်တယ်ဆိုရင်ဒီနေ့ဒေါ်လာထွက်စီတဲ့အရာတွေခုတ်မလွတ်နိုင်တဲ့အရာတွေနာကြီးတဲ့အရာတွေမုံတီးတဲ့အရာတွေခါတီးတဲ့အရာတွေမခံမရဖြစ်နိုင်တဲ့အချိန်မှာအဲ့လို effect ကိုကျွန်တော်တို့တွေ့ရတာဖြစ်ပါဟုတ်တယ်နော်ဒီနေ့ကျွန်တော်တို့ပတ်ဝန်းကျင်မှာလဲစိတ်ဒေါ်လာထွက်ခြေတော်စောင်းနေတော့လက်ဖြောင်းတီးတယ်နော်ပြီးတော့သွားအန်တော့သွားကြိတ်တယ်နော်အဲ့ဒီအရာတွေလုတ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်စာတယ်ကဒီလူငယ်လေးအထက်မှာလေအဲ့ဒီစိတ်ကိုကြွားအောင်လှပနေတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါဒီကနေ့ကျမတို့အခု សាဒံကကျမတို့လူငယ်တွေ generation y နဲ့ generation z တွေအခုကြည့်မြန်မာပြည်မှာဖြစ်ပြတဲ့အရာတွေအခုကျမတို့မလေးရှားမှာ covid ကြောင့်ဖြစ်ပြတဲ့ချိန်မှာဒီနေ့ကျမတို့အထက်မှာဘာဖြစ်လဲစိတ်ဓာတ်ပိုင်းဆိုင်ရာမှာ사ဒံမာနက်ကဒီနေ့ကျမတို့အခွင့်ကောင်းယူပြီးကျမတို့စိတ်တိုင်းဆိုင်ရာမှာရိုင်းဆိုင်အောင်စိတ်ဆိုးအောင်စိတ်ဒေါသထွက်အောင်အမြင်လဲလောက်တယ်ဆိုတော့ကျမတို့တို့ရရတယ်ကြိ အဲဒီကယူဆိုင်ရမယ်ကျမတို့အသက်တာအဲဒီမှာစာဒမန်းကထိခိုက်လို့ရတာခန္ဓာနဲ့စိတ်ပိုင်းဆိုင်အောင်အဓိကတ ார்க က်ထားတယ်ဒါကြောင့်ကျမတို့ကအဲ့ဒီ네ပယ်တွေမှာစာဒန်ဝင်ပေါက်မဖြစ်ဖွဲ့ရတဲ့ဂယူဆိုင်ဖွဲ့ရတဲ့အထူးလိုအပ်တာဖြစ်ပါနောက်တစ်ခုကပါလဲပိန်ချောက်လက်နေရည်ညားကြီးဒီညားမှာပိန်ချောက်တယ်ဆိုတာကအာင်ချိနေတယ် ဒီကိအစ်မလို့တတ်တာထဲမှာနော်အာနေနေရဆိုရင်ကျမတို့ယုံကြည်ခြင်းထားလို့မရအာနေနေရဆိုတော့ကျမတို့ဘာမှလုပ်လို့မရအောင်ဖြစ်တယ်ဒါကြောင့်ကျမတို့ကအားရှိဖို့ရွတ်လို့ရတဲ့ဒီကလေးမာတော့ဒီလူငယ်မာတော့သူကနော်စာတန်နဲ့ညှင်းဆဲမှုကြောင့်ဒီအရာတွေကိုဖြစ်ပြတ်တယ်ဆိုတော့ကျမတို့တွေးရတာဖြစ်ပါတယ်ဒီကိသင်တဲ့ကျမတို့အတ္တတာချဲမှာလဲဂယုဆက်ရမယ်စာတန်ကကျမတို့ရဲ့ဝိညာဉ်ကိုထိလို့မရပေမယ့်စာတန်ထိလို့ရတာကကျမတို့ရဲ့အတွ익ခော်စိတ်နှလုံးနော်အတွ익ခော် ပြိတော့ဖေးညာထိတာခနာပိုင်းဆိုင်ရာထိတာဖြစ်တယ်ဒီယာကိုကျမတို့ကဘီအဝဲနေကျမတို့တမတိတိထားပြီးမှဒီယာကိုကျမတို့တိုက်ပြန်ပြီးမှတိုင်လန်ဖို့လိုအပ်တယ်ဒီယာကိုကျမတို့အထက်မှာနေနေရမပီးမိဖို့ရန်အတွက်အထူးလိုအပ်တာဖြစ်ပါတယ်အာမင်ကျမနော်ပြီးခဲ့တဲ့အပတ်ကလည်းကျမတို့ဟိုမစဲမှာကျမပြောပြတဲ့အရာရှိတယ်ဗောနော်နေဟိမိ ਨੇ ပတ်တတ်ပြီးမှကျမပြောပြတယ်စာရမနတ်ကအရင်ဆုံးကျမတို့ကိုတိုက်ခိုက်တဲ့ချိန်မှာသူကဘာနဲ့ရင်တိုက်တယ်ဇကာနဲ့တိုက်တာဖြစ်တယ် စရံကကျမ so, တ so, kind of ို့ဇကားနယ်တိုက်တယ်နော်ပြောမစအတင်းပြောတဲ့အရာလားမဟုတ်ရင်လေထိကလဲမထိကလဲသိရမလားအဲ့လိုမျိုးပြောတဲ့ဇကားကြောင့်အရင်ဆုံးတိုက်ခိုက်တယ်ဆိုတော့ကျမတို့တွေ့ရတယ်အရင်ဆုံးနေဟမီတို့ကနော်မြို့ရို့ကိုတီစားပြုတ်တဲ့အချိန်မှာကပါမလတ်နဲ့တော့ဘီကဘာလာပြောတယ်ဟာမင်းတို့ကနော်နေရန်ကိုဒီဘာလဲဒီဘာလဲ အဖိမ့်မန်တော်နဲ့နော်ပျို့ပြက်နေတဲ့မျိုးရိုးကိုတိဆောက်နိုင်မှာမဟုတ်ပါဘူးဆိုပြီးမှလာပြီးမှအဲစကားနဲ့လာပြောနင်းတို့ရဲ့မျိုးရိုးကားတဲ့နော်ခွေးတကောင်ဝင်ပြီးမှတိုက်သွားတော့နင်းတို့မျိုးရိုးပြိုနိုင်တယ်စပီကာဖြစ်လဲဒီနေ့လာပြီးမှပြောမယ်ဆိုစကားနဲ့လာတိုက်ခိုက်တာဖြစ်တယ်အဲ့ဒါကကျမတို့ခံစိတ်ပိုင်းဆိုင်ရာကိုထိခိုက်အောင်လာပြောတာဖြစ်တယ် ဒါို့ကျမတို့ယနေ့လူငယ်တွေလူကြီးတွေကျမတို့သိရမယ်စာဒန်လာတိုက်ခိုက်ရင်တခါတည်းဝါခနဲ့ပေါ်လာပြီးမှလာတိုက်တာမဟုတ်ဘူးနော်ကျမတို့အတွီးခေါနဲ့ကျမတို့ခံစားချက်ကိုထိအောင်လားတိုက်တာဖြစ်တယ်တရားကိုကျမတို့က neglect လုပ်တတ်ဖို့လိုအပ်တာဖြစ်ပါတယ်ယနေ့စာဒန်ကအရေးဆုံး confusion လာလုပ်နေတယ်အဲ့ဒီ confusion ကကျမတို့အတက်တာထဲမှာမဖြစ်စေလေဆိုတော့ concentrate မလုပ်နိုင်စေဘူးဖြစ်တယ်ဝါးဝါမဲအဲ့တော့ကျမတို့တဘောပောက်ဖို့လိုအပ်တယ်ယနေ့စာဒန်ကကျမတို့ရှုပ်ထွေးတဲ့အရာကိုလားပေးပြီးမှ นอกจากเราบาผิดเลยสวยลูอ่ะนี่ไส้ชุ่ยหยังอายုံไส้โหลไม่อยากคอนเซนเทรทลงโหลไม่อยากอะห่าก็อิงซုံးล่ะไปดาผิดแหละดังแม้ยังทุซะเนี่ยไอ้เฉยมาณีเมก้าสุตองมีมาเปลี่ยนมีมาบาผิดเลยซอไตแลนด์เนี่ยเฉยมาเนาะไตแลนด์เนี่ยเฉยมายินิตรุสะบี้มาตีดิญูโยตะเวตดองยောက်ตั้วไปผิดแหละไอ้เฉยมาตะปาเมล็ดเนี่ยต้อบี้ก็บาเปลี่ยนลงเลยตรุอะพั่วไลสุมีมาเปลี่ยนล่ะไตเลยไอ้เฉยมาซอตรุนาเจียงเอาหลุดเด้อ่ะเช็ง6เด้พี่เนาะต่อครู่ก็บาหลุด change ชอบพี่มานอกตะกว่าตรุลาพี่อพ่เลยลาไตเลยสว่าบ่เพิ่นเลยนาจีนเอาลุตาผิด change ชอบพี่นาจีนเอาเป๊ะเปิ้นอะแจ๊บแบดเลยสว่าจมรตวยกันอะกูมีมาพี่มาผิดตาเนะบ่ตู่ปูล่ะไอแฮมตู่เลยเนาะอายินสงก็จกะเนะไตเลยอ๋อเนาะแม้มาตําหมูสร้ะสกะลงตะขุเจ้าไตไข่เลยนอกจอบ่ผิดเลยลูดิเนะเนาะเปลี่ยนพี่มาโหบ่รู้มิบ่เหมือนออนาจีนเอาลุเตบ่เนาะเป๊ะเหมือนเซ change ชอบพี่มานอกตะกว่าจอ တို့ထွတ်စာတွေရေးလာတယ်เนาะထွတ်စာတွေအများကြီးထွက်တယ်เนาะဒါတလိုလို့ရနေလို့ဖမ်းမယ်တို့လိုလို့ရနေလို့ဖမ်းမယ်ဆိုထွတ်ဒီစာတွေချိညာပြီးချင်းချောက်တယ်နောက်ဆုံးအကြမ်းပတ်တယ်ဆိုတော့သူကစာတံကလောက်ရဒါကြောင့်မို့အခုချိန်မှာဖြစ်ပြနေတဲ့အရာတွေကเนาะပြောမယ်ဆိုလူတွေကိုကျမပြောနေတာမဟုတ်ပါဘူးစာတံမှနဲ့လောက်ရကိုကျမကပြင်ကိုမြင်အောင်လို့ကျမပြောပြနေခြင်းဖြစ်ပါတယ်ကျမစာတံမှနဲ့ရလောက်ရတေကိုကျမတို့ကဘယ်လိုမျိုးနိုင်အောင်လုပ်မလဲဆိုတော့ဒီနေ့ကျမအဆုံးမှာကျမပြောပြသွားမှာဖြစ်ပါတယ် ကျမတို့ဘာလုပ်ရမလဲစုတောင်းဖို့လိုအပ်တာဖြစ်ပါနေနေဟမိကစုတောင်းတဲ့အချိန်မှာနော်မြို့တော့ပီးတဲ့တီးပြီးသွားတယ်ဆက်ပြီးမှဒီလူတွေလာပြီးမှအချမ်းချင်းချောက်တယ်အချမ်းပက်လုပ်တဲ့အချိန်မှာလေသူတို့ကဘာဖြစ်လဲယုံကြည်ခြင်းနဲ့ပြန်ပြီးမှပိုက်လန်တဲ့အချိန်မှာသူတို့ကမြို့ရုတ်ကိုပြီးအောင်တိဆောက်သွားနိုင်တယ်ဆိုတော့ကျမတို့တွေးရမှာဖြစ်ပါပါအာမင်အဲဒီကနေ့သင်တဲ့ကျမတို့တတ်တာထဲမှာစာသင်ကအရင်လာတိုက်တဲ့အချိန်မှာကျမတို့ရဲ့အာဒီစကားနဲ့ယဉ်တိုက်တဲ့ပြီးနောက်တစ်ခါကျတော့ ချင်းချောက်ပြီးမှအချမ်းဘတ်တယ်ဆိုတော့ကျမတို့တတိထားမှာဒီလူငယ်လေးမှာဖြစ်ပျက်နေတဲ့အရာကရင်းနေစကားနဲ့ပဲမဟုတ်တော့ချင်းချောက်ပြီးအချမ်းဘတ်တော့အချမ်းဘတ်တဲ့အထိစာတန်းကပင်းသူ့အထဲမှာဝင်ပြီးမှနောက်ဆက်ဖြစ်စီတဲ့အထိရောက်နေပြီဆိုတော့ကျမတို့တို့ရတာဖြစ်ပါတယ်။ဟုတ်တယ်နော်အဲကျမတို့သူ့အထဲမှာစာတန်းပို့မပြောမယ်ဆိုရင် สารันโกไรก็ဝင်ပြီးมาตุ๊แท้มาဖြစ်တယ်ခန္ဓာကို나ကျင်းစေတယ်ပြီးတော့ဖြစ်လဲစိတ်တူดောထားတယ်ထွက်တဲ့ยาဖြစ်တယ်ပြီးတော့ခန္ဓာကို6กတ်တယ်ပြောมั้ยဆိုอสาเตษาไม่ซาไม่ซาเบเนเนาะเดี๋ยวโบ้หนีละเฉยมาลูก็บ่ဖြစ်เลยสู้เตไม่รู้หรือชินไม่รู้ဖြစ်เนี่ยสารันก็เจ้ามาတို့ก็อเมียนตับဖွ่ยอยู่ด้วยจั่นซีนี่ดาဖြစ်တယ်ถ้าโกเจ้ามาတို့ก็ดริทาပြီးมาเจ้ามาတို့ก็อะแทชั่นได้ဖွ่ยอยู่ด้วยโลออัดตาဖြစ်ပါတယ်အဲ့မှာเจ้าဆက်ဖတ်ตั้วချင်းเลยโกတော့กะเลยเนี่ยยุ่งจิชไม่ရှိတော့อမျိုးงาดีตีนุเน တင်တ <ion up PS 2> ို့နဲ့တကွအပေမြကာလာပတ်လုံးနေရမင်းနီတင်တို့ဒီအပေမြကာလာပတ်လုံးတီးခံရတင်တို့ကိုအပေမြကာလာပတ်လုံးတီးခံရမင်းနီသူသူငယ်ကိုငါထံတို့ယူခဲ့ကြဟုမိန့်တော်မူဒီအတိုင်းယူခဲ့ကြထိုနဲ့ဒီကိုရိုကိုမြင်လင်ချက်ချင်းသူငယ်ကိုတောက်မာစေတဖြစ်သူငယ်ဒီမြေပေါ်မှာလဲရအမြုပ်ထွက်လက်ကိုကိုကိုလိန်လန့်နေကြီးဒီညမှာပါတွေ့လက်ယေရှုကပြောတယ်တပည့်တော်တွေက မင်းတို့အခုထိယုံကြည်ခြင်းမရှိသေးဘူးလားယုံကြည်ခြင်းနဲ့လုံးရင်ဘာမှမစော်ဖြစ်နိုင်ဘူးဒါပေမဲ့မင်းတို့ဘာဖြစ်လို့ယုံကြည်ခြင်းမရှိရလဲမင်းတို့ကဘယ်တော့အချက်ကျနေရုံမှမလဲဆိုပြယေရှုကတပည့်တော်တွေဆူတယ်ပြီးတော့အဲ့ဒီလူငယ်တွေကိုခေါ်ခဲလို့ပြောတဲ့ချိန်မှာအဲ့ဒီလူငယ်တွေကိုအဲ့ဒီလူငယ်တွေကိုခေါ်လာတဲ့ခေါ်လာတဲ့ချိန်မှာယေရှုကအဲ့ဒီလူငယ်တွေမြင်တဲ့ချိန်မှာအဲ့ဒီလူငယ်အแทမှာရှိရက်နတ်ဆိုးကတိတ်တယ်ယေရှုကတကူးရှိတယ်ယေရှုကတတ်နိုင်တယ်ဆိုတာတိတဲ့ချိန်မှာ तू ကဘာဖြစ်လဲစာတန်ကလေယေရှုရှေ့ရောက်တော့ဘာလုပ်လဲဆိုရင်ဘယ်လိုမျိုးတွေ့ရအဆွမ်းအစတွေကိုထုတ်ပြတော့တာဖြစ်တယ်တန်မာလာတယ်ပုံစိပ်တူလာ အဲ့လိုမျိုးမြင်တဲ့အချိန်မှာပြောမလို့ဆိုရင်တပည့်တော်တွေကအ යන් ကိုကြောက်ကြတယ်လေဘေးနားမှာကြည့်နေလူလည်းရှိနေရှိမှာပေါ့ဟိုးနော်နှဆိုးကအဲ့လောက်ထိပျင်းလာလားအဲ့လိုမျိုးလို့ဆိုရင်ဘလို့လုံနိုင်ပါမလားယေရှုကသူ့ကိုညင်းနော်ဟီလင်းကောလုံပင်းနိုင်ပါမလားနှဆိုးကောမောင်းထုတ်ပင်းနိုင်လို့လူရည်ရဲ့အဲထဲမှာတန်ရရတွေရှိတယ်ပြီးတော့ကြောက်လဲကြောက်မှာပေါ့တစ်ဖက်မှာကြောက်စိနေတစ်ဖက်မှာကဖြစ်နိုင်ပါမလားဆိုရအတွေးတွေထဲမှာရှိနေလိမ့်မယ်တပည့်ယေရှုကသူ့ကိုမြင်တဲ့အချိန်မှာလေလုံးဝယေရှုကမကြောက်ဘူးနော်ယေရှုပြမေးတယ်ကိုတော်ကလည်းတဲ့ဤတို့ဖြစ်အဒီကားတဲ့အပေမြလို့ကြာပြီးနီးဟုတဲ့သူငယ် ตุงเหงဤအဘအာမေးတော်မူလည်းနဲ့အဘကငေတော့အွယ်ကပင်ဖြစ်တယ်တဲ့ဒီမကြီးတွတ်ဖေရပြောတယ်ငငေကလေးကနေတည်းကဖြစ်နေပြီလူငယ်အွယ်ကလေးကနေဖြစ်နေပြီတဲ့ตุงเหงကိုเตชင်ကမီး၌၎င်းနဲ့ရေ၌၎င်းအချိန်ချင်းเลဲစီตတ်ဤတဲ့ต่อတော်လဲကိုတော်ဒီตတ်နိုင်တော်မူဒီตတ်နိုင်တော်မူလည်းအချို့တော့ကိုตนา၍တယ်แก่มากတော်မူပါဟုရှောက်ဤတဲ့ဖခင်ကသူ့ရဲ့ตาကိုငေကလေးเนี่ยဒီสาธรรมเนี่ยနောက်ဆက်ရှင်ညှင်းဆဲခြင်းကိုခံရတဲ့အရကမမခံစားနိုင်လို့မကြည့်ရလို့เนาะပြောမယ့်ဆိုရင် ကိုသားသမီးတို့ဖြစ်နေတာကိုဘယ်မိမှာမလဲမခံဖြစ်ဒါကြောင့်မဘလို့လဲဆိုရင် तू ကယေရှုစီလာပြီးမှ healing လုပေးဖို့ရံအတွက် deliverance လုပေးဖို့လာတောင်းလျှောက်တာဖြစ်ပါအဲ့ချိန်မှာယေရှုကလည်းပြောတယ်ယေရှုကလည်းတင်းသည်ယုံကြည်နိုင်တယ်လို့တဲ့ယုံကြည်တော့သူဖြစ်လဲခတ်တိန်တို့အမှုကိုတတ်ဆွမ်းနိုင်တယ်မိတ်တော်မူကြီးတဲ့ယေရှုကမေးတယ်ယုံကြည်လားတဲ့ယုံကြည်ခတ်တိန်တို့အမှုတတ်ဆွမ်းနိုင်တယ်တဲ့ ตุงเฮยอ빠ก็เลยချက်ချင်းអរហីយឿតើអញ្ចឹងយើងជីប៉ារីទីខិនမយងជីជីគូអញ្ចឹងគូមាសតរមកបោមញ៉ែញិ ləş ព្យែយីឌីនៀម៉ាប៉ត្រូវតែយេស៊ូក៏អលូតលូតមកស្រាប់អមេរានទំងតียวនេះទゥ ਨੇ ទូប៉ឌីញញផ្ွက်ដែរទゥ ਨੇ ទូអេគ្រីមេនលោកមកទូអមេរានខលដែរស្រាប់ចាំមកត្រូវយាឡាភេទក្លីក៏ណៅសាតានយណៅឈាច់ឃាននីយដែរអឆេម៉ាទូវ៉ម៉ាតិហ៊ូភេទទូតមីលោមិនយាបើស្រាប់សាតានទុថែ ตุเกะพาร์คิงโบไปดานิยงจีดล่ะเนี่ยงะคัทนิยงจีเลยซอคัทไปတော့หมูตတ်ซ้อนเลยซอยုံจีပါดล่ะဆိုပြီမှာမေးတာဖြစ်တယ်တီမေးကုန်းကအရန်လာတယ်ကျမလဲဒီမှာရှေ့ညီကိုမတို့ကမေးပြဆေးတင်းနေကျမတို့လည်းဖယားတစ်ခေမေးတယ်ဆိုတော့မေးကုန်းရှိပါအဲ့ဒီအကဘာလဲမြန်မာနိုင်ငံပြန်လဲပြောင်းလဲလာပွဲเนี่ยမြန်မာနိုင်ငံဖယားတစ်ခေတရားများတမှုတွေလှုပ်ဆောင်ပေးပုံတင်းယုံလာဟာလယ်လုယားအာမေးဖယားကြက်တင်းကိုမေးနေတင်းယုံလာကျမတို့ရဲ့စုတောင်းခြင်းအဖြစ်မြန်မာနိုင်ငံပြန်ပြောင်းလဲလာ ကျမတို့စုတောင်းချင်းအပြည့်ယနေ့ဒီမိုကရေစီရရှိမယ်ကျမတို့နော်ကြွေးကြော်ချင်းဝင်ခွင့်ချင်းခြိမွန်ချင်းကျမတို့အခုအချိန်မှာတိုက်ပွဲဝင်နေရတဲ့ကျမတို့နိုင်မယ်အောင်မယ်ဆိုရုံလား hallelujah ဖယားရကင်ကအခုယေရှုကဖခင်ကိုမင်းနေတယ်ဒီကနေ့ဖယားရကင်လည်းကျမတို့ယုံကြည်သူတွေကိုမင်းနေတာဖြစ်ပါတယ်ဒီမေကိုကျမတို့အတူတကွယုံကြည်မယ်ကျမတို့အတူတကွနော်ဖယားရဲ့တောင်းဆိုမှုဖယားရကင်ပြောတဲ့ယောက်ကိုကျမတို့လက်ခံမယ်ဆိုဖယားကင်လောက်ပြီးမှာဖြစ်တယ် hallelujah အာမင်ယုံကြည်ရတယ်လို့အာတာဖြစ်တယ်ဖခင်ကယင်းနေ့အလောက်လောက်တဲ့အချိန်မှာတူတစ်ယောက်တည်းမလို့ဖို့ဖခင်ကလေ "तू နဲ့ तू ယုံကြည်ပေးမယ်လူတစုံတယောက်နဲ့ပဲအမြင်နဲ့ပေါင်းပြီးအလောက်လောက်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်"ဟာလေလုယာအာမင်ဖခင်က motion နဲ့ तू ယင်းနေ့အဲ့တူအလူမျိုးတွေကိုနော်အဲ့ group ရကနေခေါ်ထုတ်ခဲ့တယ်ကောင်းချီးပေးတယ်ဘသူနဲ့အဓိကအလောက်လောက်တယ်ဆို motion နဲ့အလုပ်တာဖြစ်တယ် ယော షు ခိကအလာရအောင်ဖျားကြယော షు နဲ့သူလှုပ်လှုပ်တော့ဖြစ်တယ်ဒီခေတ်ဘုရားသခင်ကလည်းဒီခေတ်တင့်တဲ့ချက်မတို့မေးနေတယ်ဒီနေ့တိုင်းပြည်တွေပြောင်းလဲဖို့ဒီနေ့တိုင်းပြည်တွေချမ်းသာရဖို့ဒီနေ့ချက်မတို့နေထိုင်တဲ့မလေးရှားဖြစ်ဖြစ်နော်ကိုယ်ပေနေနိုင်ငံမှာပြနေတယ်ကိုယ်หนีတဲ့ပတ်ဝန်းကျင်မှာအပြောင်းလဲဖြစ်ဖို့အကောင်းကြီးတွေခံစားဖို့ဘုရားသခင်ကတင့်ကိုမေးနေငြိမ်ချလာတင့်ဆူတောင်းတဲ့ရါကိုတင့်ယုံလာတင့်ပြောထုတ်တဲ့ရါကိုတင့်ယုံလာဟာလေလုယာအာမင်ဒီနေ့တင့်ယုံနေဆိုဘုရားသခင်တင့်ကိုယေရှုပြွေးမှာဖြစ်တယ်အဲ့ချိန်မှာဖခင်ကပြောတယ်ကိုတော်တော့ ကျွန်တော်မယုံကြည်တဲ့အရာပေါ့မဆတော်မှုပါလေပြောချင်တဲ့သဘောကပါလေတူထဲမှာမယုံကြည်တဲ့နေရာလေးရှိကောင်းရှိနိုင်ဒါပေမဲ့တူကပါလေဖရားကတော့မဆပင်ဖို့တောင်းခဏဖြစ်တယ်ဒီနေ့သင်တဲ့ကျွန်တော်တို့တရားထဲမှာလဲတခါခါတန်တီးရစိတ်တွေရှိနိုင်ပါလေဒီနေ့ဝိညာဉ်တော်ကိုအကူညီတောင်းပါဝိညာဉ်တော်ကတင့်ကိုယုံကြည်ဖို့ပုံပြီးမှ strong ဖြစ်လာဖို့မဆကူညီပါလိမ့်မယ် hallelujah amen အောက်မှာလည်းရေးထားတယ်အဲ့ဒီအချိန်မှာဖခင်ပြောတဲ့အချိန်မှာယေရှုကပြန်ပြောတယ် ตุงเอรีอปะตุงเออิอปะดิချက်ချင်းออฮียวยเดฉนုပ်ยုံจีไปตะคินมะยုံจีดีโกมะสะดอมว่าแม่เยินนี่ช่อช่อช่อเปลี่ยนเลยอีโทอาคาตุเมารอดิสุเวเลเดปี้ลาจาดีโกเรเยชูดิ見ลินนาปี้่ยอารอณะตุงเอ่ทํามาถั่วลอนอตะพําโมวินะงะงะไม่ฉิดิหุโทญิญูรอณะโกซ้องมา่ยไม่หนอมูตะเพ็ดเนตดิออฮียวยอะลอนตอกมาเสบีมาถั่ววาอีตุงเอดิเตตะเก้ตั่วผิดอีเดเตบี ခုလူများစွာကြိုက်ယေရှုကယေရှုဒီသူဤလက်ကိုကင်ရွေးခြစ်ကြွတော်မူတဲ့ဖြစ်သူဒီထတယ်ကြီးဝိုးဟာလေလုယာအမေင်းဒီယေရှုကတပည့်တော်တွေရောမမေးဘူးနော်တပည့်တော်တွေရောယုံကြည်ခြင်းအားနဲ့လောတာမတိမင်းမင်းဘသူပဲမေးလည်းဆိုသူငယ်အားဖခင်ပဲမိမိယုံကြည်လားတဲ့ငါလို့ပေးတယ်ဆိုယုံယုံကြည်လားယုံကြည်လို့ပေးမယ်ဆိုရင်ယေရှုကင်းဒီသူ့ဖေရဲ့တောင်းခမှုကိုယုံကြည်ရဲ့နော် agree ဖြစ်တယ်ဆိုတာနဲ့တခါတည်းယေရှုကပြောတယ်င်းဒီစကားအတော်နဲ့ ตีตุงเงเนะถั่วน่ะคะลงวะมละเนะလို့ပြောတဲ့ချိန်မှာสารันงะตี้เอมละมตุวะเยชูเออะเม่งเจ้าตุวะมะถั่วฉิมไปเนะถั่วရ่อมั้ยโซเยกลีโกหลุงเงโกตอกมาซิบิตคราเรถั่วตวาระโซจมเราต่วยหาဖြစ်တယ်ไอ้ချိန်มาลูเรียฮ่าตีหลุงเงလေးตีบีตีหลุงเงလေးนักสู้เจ้าตีบีโซเวทินดาดาเมะลูเรียทินเนนอดาเมะดีตุงเงလေးตีหลามะตีบู้เยชูกะเล็ดเนะตุโกซွဲถุงไล่เนะโซจมเราต่วยหาหลาဖြစ်တယ် ဒီနေ့ကျမတို့လည်းတစ်ခါခါကြိုက်ကျမတို့เนาะအခုချိန်မှာဖရားလုတ်ပြေးနိုင်ပါမလားဖရားတိခင်ဘယ်လိုမျိုးကြွားလာပြီးကဲပါမလားဖရားတိခင်ဘယ်လိုမျိုးကျမတို့နိုင်ငံအတွက်ကျမတို့အခုမလေးရှားနိုင်ငံမြန်မာနိုင်ငံတို့ဘယ်လိုလုတ်ပြေးမလဲကျမတို့အဲဒီမှာတန်တရားတွေရှိကောင်းရှိနိုင်တဲ့တစ်ခါခါကြောင့်စဉ်းစားလာနေအရာတွေရှိနိုင်တဲ့ဘယ်သူမှမလားကုညီမလဲပေါ့เนาะဘယ်လိုမျိုးဖြစ်လာမလဲဆိုမှเนาะကျမတို့ဟို အော်ညင်ထိတ်ထိတ်နဲ့ကျမတို့ကြည်နေရတဲ့အရာတွေမြင်နေရတဲ့ကြားနေရတဲ့ရှိမှာပါဒါပေမဲ့အားပေးပါရစေညနေဖျားရကင်တတ်နိုင်တာဖြစ်တယ်အာမင်ဖျားရကင်လုတ်ပေးနိုင်တာဖြစ်ပါတယ်ညနေဖျားရကင်မတတ်နိုင်တဲ့အမှုဘာမှမရှိဘူးဖြစ်တယ်ညနေကျမဒီကြားစာကိုဖတ်တဲ့အချိန်မှာကျမခွန်အားရရင်ဖျားရကင်လုတ်ပေးမှာဖြစ်တယ်အခုအချိန်မှာမြန်မာနိုင်ငံကိစ္စမလေးရှားနိုင်ငံရဲ့ညနေကိုဗစ်ဖြစ်တဲ့ကာလတွေအရာအားလုံးဖျားရကင်လုတ်ပေးမှာဖြစ်ပါတယ်တင်ဘဝအဲထဲမှာလည်းစာတမန်နဲ့နောက်ဆက်ချင်းခံရကြအောင်ငိုကြီးကြီးညှ့ရှုံးတဲ့အရာလားနော်ဘဝမှာဆုံးရှုံးခဲ့ရတဲ့အရာတွေလားညနေတင် မဖြစ်အရာတွေကတော့ကြန့်ကြောက်နောက်ကြနေလေဘေးအရာမဆိုဖျားတဲ့ခင်ကလုတ်ပိနေတာဖြစ်ပါတယ် hallelujah တင့် theme ရှိရမယ့်အရာကဘာလဲပဲဆိုရင်ယုံကြည်ခြင်းရှိဖို့ပဲဖြစ်ပါတယ်တင့် theme ယုံကြည်ခြင်းရှိရမယ်တင့် theme ဖျားတဲ့ခင်နဲ့ပူပေါင်းပြီးလောက်ရမယ်စုတောင်းခြင်းနဲ့ယင်းနဲ့တင်တိုက်မယ်ဆိုရင်ဒီနေ့တင်မအောင်မြင်နိုင်စရာဘာအကြောင်းမှမရှိဘူးဖြစ်တယ် hallelujah အမေဒီကလေးအထဲမှာနတ်ဆိုးထွက်တာချိန်မှာလူတွေကတိတ်ပီလို့ထင်ဒါပေမဲ့မတိတ်ဘူးဖြစ်တယ်ကြင်ရှင်လာတယ်လူတွေကပြောမယ်ဟာမဖြစ်နိုင်ရောလို့ထင်တယ်နော် မတိုင်တော့ထင်နေတော့ဒီလိုအချိန်ရတော့မလွယ်ဘူးเนาะဘယ်တော့ကြာမလဲဘယ်လိုဖြစ်မလဲသိုးရင်ပူပန်မှုတွေရှိမှာပါအားပေးပါရစေဖိယားဒခင်ဘဒောမနောက်မှကြောက်ဖြစ်တယ် God is never delay hallelujah amen ဒီနေ့ဖိယားဒခင်ဘဒောမနောက်မှကြောက်ဖိယားဒခင်အချိန်မှန်နဲ့ဖိယားဒခင်ဖြစ်တယ်ဖိယားဒခင်ပင်လေကိုနှစ်ချမ်းခွဲတဲ့ဖိယားဒခင်ဖြစ်တယ်လမ်းမရှိတဲ့နေရာမှာလမ်းဖောက်ပေးတဲ့ဖိယားဒခင်ဖြစ်တယ်ဒီနေ့မဖြစ်နိုင်တဲ့နေကိုပင်ရက်တန့်ပေးတဲ့ဖိယားဒခင်ဖြစ်ပါတယ် ฮาเลลูยาตีตัวได้ลาซรูออกเปลี่ยนရှင်แดนซีเด้อพยากรณ์ผิดပါละนี่ tin เนี่ยเจ้าม่อตักตาแท้มาหรอยินนี่เจ้าม่อแม่มานักงานส่งชูว้าบีโลลูกนี่ทีเน่โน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 นี่พยากรณ์อะฉิ่งจ่อยอกหลานพยากรณ์กวฏิหลบไปบาลิ่มฮาเลลูยาอาเมนถ้าเจ้าม่อ generation Y တွေ generation Z တွေလုံးဝစိတ်သက်မကြပါနဲ့อาเมนนี่เจ้าม่อตักตาแท้มากูผิดပြနေတဲ့အရာတွေအတွက်ยินนี่ခန်းစားချက်တွေနဲ့ပဲအတတ်မရှင်ပါနဲ့ဖရာဂတိတော်ကိုဆက်လက်ပြီးมา ထပ်၍ပါဖခင်ကတိတော်ဆက်လက်ပြီးယုံကြည်ပါယုံကြည်ခြင်းနဲ့ထပ်ပြီးมาဆက်ပြီးအတက်ရှင်ပါလို့အားလုံးအားပေးချင်တာဖြစ်ပါတယ်အာမင်ဒီကနေ့အားပေးပြစေကျမတို့ကဘဒောမမရှုံးဖြစ်တယ်ဘာကြောင့်လဲဆိုဖခင်ကျမတို့ဘက်မှာရှိလို့ဖြစ်တယ်ဟာလေလုယာအာမင်ကျမတို့ကအငြင်းအောင်းမြင်တဲ့သူဖြစ်တယ်ကျမတို့ကအငြင်းတဲ့ထိတ်ကိုရောက်မဲ့သူတွေဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မလို့အားပေးပြစေဖခင်ကျမတို့ဘက်မှာရှိတော်ဟာလေလုယာအာမင်ဘေးအရာမဆိုကျမတို့ကလုံနိုင်မယ်ဘေးအရာမဆိုကျမတို့ဖြစ်နိုင်တယ်ဘေးအရာမဆိုကျမတို့အောင်ပွဲကိုခံမဲ့သူတွေဖြစ်ပါတယ် အာမင်အဲ့တော့နောက်ဆုံးတစ်ခုအနေနဲ့ကျမဆက်ပြီးမှပြောပြသားချင်တာဖြစ်ပါတယ်။နော်အဲ့ဒီຢာကကျမရန်ကောင်းကြီးခံစားရတဲ့အရာဖြစ်တယ်ဒီတလောမှာကျမ Bible Study လောက်ထားတဲ့အရာလေးလည်းဖြစ်ပါတယ်နော်ဒီထဲမှာပရောဖက်တင်ကိုပြောမဲ့အရာလေးရှိမேပရောဖက်ခင်ရဲ့စကားတင်ကိုပြောမယ်ဆိုတော့ကျမအထူးယုံကြည်တာဖြစ်ပါတယ်ဒီဒီအခန်းမှာကျမတို့ကြည့်မယ်ဆိုရင်ယုံကြည်ခြင်းနဲ့ကျမတို့နော်ဖခင်နဲ့ပူပေါင်းပြီးအလုပ်လုပ်ရမယ်ဆိုတော့ကျမတို့ကောင်းကောင်းလေးကျမရှင်းပြလာပြီနောက်တစ်ခုကပါလဲဆိုကျမတို့ယုံကြည်ခြင်းကိုကျမတို့ဒီလိုပဲ တွားလို့မရပါဘူးယုံကြည်ခြင်းရှိရမယ်နောက်တဆင့်ပါလေဒီနေ့ကိုကိုကိုနိုးဖို့လိုအပ်တာဖြစ်ပါတယ်အာမင်โอเคဒီကျန်းစာမှာကျမရရန်ကြိုက်တဲ့အရာလေးကိုကျမပြပြန်ထပ်ပြီးมาပြပြသက်ချင်တာဖြစ်ပါတယ်โอเคအာဒီဒီကျန်းစာပေမှာလဲဆိုရင်ကျမတို့ဟေရှာယအခန်းကြီး50ကိုကျမအာဖတ်စေချင်တာဖြစ်ပါတယ်ဟေရှာယအခန်းကြီး50โอเคဒီညမှာတွေ့ရတယ်အိုဇေယုံမျိုးနို okay. uh, the, the းလို့ โนอยู่คนอาโกอยู่ล้อเด้ตีนี่ยมาบ่าต่วยอ่ะโอซิยုံမျိုးเด้နှိုးล้อเด้နှိုးยุยเด้คนอาโกอยู่ล้อเด้ซิยုံနှိုးล้อเด้ပြောချင်တဲ့ဘောကနှိုးပါနှိုးပါနှိုးပါเด้ฮာလေလုယာပြောမဲဆိုရင်တင်းနှိုးထားမယ်ချင်းရောက်နေပြီฮာလေလုယာတင်းနိုင်ငံပြောင်းလိုက်ဖို့တင်းနှိုးထားမယ်ချင်းရောက်နေပြီฮာလေလုယာအာမင်ဒီနေ့ဒီနေ့အခုချိန်မှာကျမတို့ကဒီနေ့ရုံကြည်ခြင်းစီရည်စွာနဲ့ပဲမှခြေနဲ့နဲ့တော့ จับี hai, ้มาနှိုးရမယ်ကိုယ်ဝိညာဉ်ကိုအဝိတ်လှုပ်ရအောင်လုပ်ရမှာဖြစ်ပါတယ်ဒီနေ့တင်တစ်ခါခါကြာရင်အခုလိုမျိုးကာလမှာနေလာကြာလာတော့လေစုလည်းမတအောင်ချင်လာတော့ပုံမှန်ပဲဆိုတော့တိမလားပုံမှန်ပဲဖြစ်လာတယ်လေလူကထုံထုံထိုင်းထိုင်းနေဟဲ့လားမလွတ်ပါနဲ့အဝိတ်နှိုးဖို့လိုအပ်တယ်ဖြစ်တယ်ဘာဖြစ်လို့ဒီမាយရတာလဲစိအောင်မျိုးတွေနှိုးလို့နှိုးရခွာယူလို့ဘာကြောင့်စကလုံးတော့နှိုးလို့လို့ပြောချင်မှာအဲ့ပြောနေလို့ဗောယုံကြည်သူတွေယုံကြည်ချင်းနဲ့နှိုးရမယ့်အချိန်ရောက်နေပါပြီယုံကြည်ချင်းဆိုတော့ကဘာလဲကျမတို့ကဒီလိုပဲ to same ဖြစ်လို့မရအောင်ယုံကြည်ခြင်းကို next level တွားဖို့လိုတယ် new level ကိုဆက်တွားဖို့လိုအပ်တယ်ဒါကြောင့်မို့ယေဒီတင်ဟာတင့်ကိုတင်နှိုးရမှာဖြစ်ပါဘူးအာမင်ယေဒီဆရာမလည်းကျမတို့အငြင်းပြန်ပြောပါတယ်တင့်တို့နားမှာလာပြီးတချိန်လုံးတရားဟောပြီးတင့်ကိုပြောပြနိုင်မှာမဟုတ်ပါဘူးတင့်ကိုတင်နှိုးဖို့လိုအပ်တာဖြစ်ပါတယ်အာမင်ယေဒီကိုကိုကိုနှိုးဖို့လိုအပ်တယ်ကို့ဝိညာဉ်ကြီးကနှိုးဖို့ရတယ်ကိုကိုကိုနှိုးပါ ကျမ်းစာဖတ်ဖို့ကိုကိုနှိုးစော်ပါယနေ့မြန်မာနိုင်ငံအတွက်ဆုတောင်းပေးဖို့ကိုကိုနှိုးစော်ပါဟာလေလုယအစ်နာကတ်အတွက်တင့်ကိုတင့်နှိုးစော်ပါအာမင်အင်းဒီမှာတို့အိတ်နေလို့မရတော့ဖြစ်တယ်ကျမတို့ကနှိုးပွင့်ရွတ်လို့အပြည့်ဖြစ်တယ်အာမင်နှခာရေးထားတယ်ဆိုရဲတဘောကရီကောယနေ့တခါကကျမတို့ဖုန်းခေါ်တယ်နော်တခါခေါ်မချောင်းမလားအဲ့ဒါကအေးသိပ်မကြည့်ဘူးဆိုတာတဘောပဲဒါပေမဲ့နှခါခေါ်ပြီးဆိုခင်းနေပါလား အရေးကြီးတယ်အာမင်ဒီမှာလည်းရေးထားတယ်ဇီအိုမီယောနှိုးနှိုးတော့တဲ့เนาะပြောမစော်နေမင်းများထလောက်တော့เนาะညီုံကြီးတယ်ဆူမြတ်ဒီလိုပဲနေလို့မရဘူးဘာလို့ရမလဲတစုံတစ်ခုအက်ရှင်လုပ်နေပြီ။အိုဇီအိုမီယောနှိုးတော့တဲ့နှိုးရခွန်အားကိုယူတော့တဲ့ခွန်အားယူပါလို့ပြောတဲ့အချိန်မှာကျမတို့ကသမင်းသားကပဲခွန်အားယူတာပြောလို့မရဘူးနော်သမင်းသားလားတော့ကျမတို့ဖီဇီကယ်ပိုင်းဆိုင်ရာမှာခွန်အားယူတာဟုတ်ပါလားဒါပေမဲ့ဒီနေရာမှာဘာတွေ့ရလဲဖီဇီကယ်ပိုင်းကိုပဲကြိုးစားနေကတင့်ကိုရင်းနေ အာအားရှ or or ိရုံမဖြစ်စေချင်ဘူးเนาะ spiritual ဘိုင်းဆိုင်ရမှာလည်းတင့်ကိုဘာဖြစ်လဲဆိုရင်ယင်းကခွန်အားရှိစေချင်တာဖြစ်တယ် spiritual ဘိုင်းဆိုင်ရမှာကျမတို့ weak ဖြစ်နေလို့မရဘူး spiritual ဘိုင်းဆိုင်ရမှာကျမတို့ strong ဖြစ်နေဖို့လိုအပ်တာဖြစ်ပါတယ် hallelujah အမေ choice မြာပြောရတဲ့စကားအရန်ကြိုက်တယ်ဖယားတခင်ငါ့အဲ့ဒါလိုမျိုးတွေကိုတဲ့နမိတ်လက္ခဏာပြခဲ့တာမနေဘူးတဲ့ဒါပေမဲ့တော့မှာဘဲဘာဖြစ်လို့လေပြီးမှတေတော့တယ်တိလားတဲ့ spiritual ယင်း spiritual ဘိုင်းဆိုင်ရမှာ spray champagne ဆန်မှာ match ရမှာဖြစ်လို့ဖြစ်တယ်တဲ့ wow ကျမရမ်း ठी တယ်တကယ်လည်းပြန်စဉ်းစားရင်ဟုတ်တယ်ဖယားတက ình ကအဲ့တူရလိုမျိုးပေါင်းဟိုအဲ့တူရလိုမျိုးတွေကိုနမိတ်လက္ခဏာပြတာ၁၀ခုမကအောင်အခု၂၀30ချော်သုံးချော်မကအောင်နမိတ်လက္ခဏာပြခဲ့တယ်ဒါပေမဲ့သူတို့အဖျားပုံမှာမယုံကြွအများလက်တန်တရားဆိတ်ရှိတယ်အများလက်ပြန်မြန် against ပြန်လုတ်တယ်အများလက် reject ပြန်လုတ်တယ် complaint တက်တယ်ဘာကြောင့်အချိန်တော့နမိတ်လက္ခဏာခဏခဏပြတယ်နမိတ်လက္ခဏာခဏခဏညင်ရအောင်မှာဘာကြောင့်ခဏခဏ bus slide ပြန်ဖြစ်နေတာလဲ spiritual ဘိ ama, ama ုင် dig ne, dig ne, um lo, းဆိ y ama, y ုင in ်ရ so ာမှ ni, ာ match လုပ e ်မှာဖြစ်လို့ဖြစ်တယ်။ဒီကနေ့သင်တဲ့ကျမတို့ spiritual ဘိုင်းဆိုင်ရာမှာ match လုပ်ပြောမယ်ဆိုဝိညာဉ်ဘိုင်းဆိုင်ရာမှာယဉ်ကျင်းမှုဝိညာဉ်ဘိုင်းဆိုင်ရာမှာကြီးထွားဖို့ကုကုကုနှုံးစော်ရရမဲ့အချိန်ရောက်နေပြီဖြစ်တယ်။ကုကုကုအဝိကလို့ရမဲ့အချိန်ရောက်နေပြီဖြစ်တယ်။ကုကုအာယူရမဲ့အချိန်ဖြစ်တယ်။အာယူပါဆိုဆုတောင်းခြင်းကြားစာဖတ်ခြင်းဖရာဒခိနဲ့ယင်းနေ့ဘာဖြစ်လဲအန်ကောင်တာဖြစ်ဖို့လိုအပ်တာဖြစ်တယ်။ hallelujah. Amen. အခုကာလမှာကျမဆိုရင်တယောက်တည်းအိမ်မှာနေရတယ်နော်။ကျမဆိုရင်အိမ်မှာတယောက်တည်းနေတယ် အဲပြောမယ့်ဆိုရင်တယောက်ထိနေဆိုတော့နေရောက်တော့နေတာဗောလေနော်ဒါမဲ့အဲကျမနိုင်လေနေဆိုကျမအလုံလုံးကျမတယောက်ထဲနေရတာဖြစ်တယ်အဲ့အချိန်မှာကျမဘာလုံးလဲကိုချိုက်တာကိုလုံးဝင်လို့ရတာပဲတဲ့ဒါမဲ့ကျမအမျိုးမဟုတ်ဘူးဖြစ်တယ်အချိန်နဲ့ကျမအလုံလုံးတာဖြစ်တယ်အမနဲ့ထားလိုက်ကျမတယောက်ချမ်းသာထောင်ရင်းနားထောင်နေမနားထောင်ခြင်းချိမွိုင်းချိမွိုင်းနဲ့မောင်းရင်ကျမကျန်းစာဖတ်ဖတ်တယ်မောင်းရင်ကျမပရိစ်ငိုအားရပျော်ပေါ့ကွဲချိမွိုင်းချိမွိုင်းနဲ့တခုခုကျမလှုပ်တာဖြစ်တယ်ပြီးရင်ကျမလှုပ်ဆံရှည်အလုတ်တွေကိုလှုပ်တယ်ပြီးရင်စားတယ် အဲ့လိုမျိုးနေတာဖြစ်တယ်။မဟုတ်တယောက်တည်းနေတဲ့အချိန်မှာတခါခါကျရင်ကျမတို့ကတော့လမ်းလွှဲသွားတယ်။နော်တယောက်တည်းနေတာမဟုတ်ပါဘူး။အများနဲ့နေလည်းလမ်းလွှဲတတ်တာပဲ။နော်ဆိုတော့အားပြပြရစီတင်ဟာမပါလို့ရမလား။ဒီနေ့အဝိ့ကိုကိုနှိုးပါ။အာမင်။ဒီမှာလေးရည်ထားတယ်။အိုဇီယောမျိုးနှိုးလုံးနှိုးရခွန်အားကိုယူလို့ရတယ်။တင်အားနဲ့စာရန်ဝင်ပေါက်ဖြစ်လာ။အဲဒါကြောင့်ကျမတို့ကဂယုဆက်ရမလား။မပါလို့ရမလား။ကိုကိုကိုနှိုးဖို့လိုအပ်တယ်။မှာရည်ထားတယ်။အိုယေရှုရှင်လေးမျိုးတည်ဖို့တော့တန်ရှင်းတော်မျိုးတဲ့။တင်ဤတင့်တယ်ခြင်းအဝတ်တရားကိုတော့ဝတ်ဆင်တော် โล่ๆหลบได้อย่างก็อารมณ์อ่ะอเม่งนี่ผิดไปทีนี้ย่องจีตูเรย่องจีชิ้นๆสิเระสุบิมาดีโล่ไปหนีบ่หมอย่องจีชิ้นก็อเมเรตะส่งตะคู่บอกไม่สื่องหนียาด่าฉี่ด่าผิดไปย่องจีชิ้นๆเนี่ยโล่อ่ะดีถ้าไม่หนีบ่ตะส่งตะคู่ก็แอคชั่นออกตาผิดไปทีเนี่ยมาแล้ว쫓ยาติตึนเตเชนอาวุธดาโกวุตสินลออาวุธซาวุตบาลอบอกได้ชม่าพวกรู้ติมาบาอาวุธซาโกวุตบาลอตึนเตเรอาวุธโกวุตลอบอกตาตึนเตเรอาวุธซาบาแล ကျမတို့တင့်တယ်တဲ့အဝတ်ကယုံသွားတယ်လို့ဆိုတော့တင့်တယ်တဲ့အဝတ်တွေဝတ်တယ်နော်ယုံမိုးစအဝတ်တွေအလှူပွားမယ်ဆိုတော့အလှူဝတ်စုံတွေဖျာချောင်းတော့ဖျာချောင်းဝတ်စုံတွေဝတ်တယ်ဒီနေရာမှာကဘာလို့ပြောလဲဆိုတော့ဝင်းညင်ပိုင်းဆိုင်မှာလက်လက်စုံကိုဝတ်ပါလို့ပြောတာဖြစ်တယ်ကျမတို့ဝင်းညင်တိုက်ပွဲတဲမှာနေနေရတဲ့သူတွေဖြစ်ပါလေနေ့စဉ်ကျမတို့ကဒီနေ့တင့်တယ်တဲ့အဝတ်ကိုဝတ်ဖို့ရင်ကြွလိုအပ်တာဖြစ်ပါတယ်ကျမတို့ဘာလဲနော်ကျမတို့ဖျောက်မချင်းနော်အရာကိုကျမတို့တတတာမှာဝတ်စင်ရမယ်နော်တစ္စာဒီခန့်တန့်မလဲ ကဗတ်ကိုကျမတို့အမြဲတမ်းဝတ်ထားဖို့လိုအပ်တယ်နော်ကျမတို့အုတ်ထုတ်ဆောင်ထားဖို့လိုအပ်တယ်ပြင်ကျမခြစ်စွနော်အရင်ခြစ်စွအဲ့ဒီယာတွေကိုကျမတို့နော်အမြဲတမ်းဆွတ်ထားဖို့လိုအပ်တယ်နောက်ကပတ်တော်တိဟူရဒါ hallelujah လက်လက်စုံကိုကျမတို့ဝတ်ဆင်ဖို့လိုတယ်ဒီနေ့ကျမလက်လက်စုံအချောင်းကိုပြောမှာတော့မဟုတ်ဘူးဒါပေမဲ့ဒီညမှာပြောတဲ့ယာတွေကိုကျမနည်းနည်းမြင်စေချင်တာဖြစ်ပါဒီမှာပါရေးထားလေအိုးယေရှုရှင်ရဲ့မြို့တိဟူတော်တန့်ရှင်တော်ဒေါ်မြို့လေတင့်ဤတင့်တယ်ခြင်းအဝတ်အစားကိုဝတ်ဆင် Lord ကိုနိုးခိုင်းတယ်နော်နံပါတ်1 <laughs> โนวาဟောရယ်နော်โนวาပြီးရင်အာယူပါစုသားမဖျားရခင်နဲ့အာယူပါပြီးတိုက်ပွဲဝင်ဖို့လုပ်ပါအဝစားဝတ်တဲ့နောက်တစ်ခွာရေးထားတယ်အချောင်းမူကားတဲ့နောက်တဖန်အေးဖျားလိချင်းကိုမခံတော့သူနှစ်တဲ့ညညူတော့သူတို့ဒီတဲ့တင်းရဲ့အထိတ်တော့မဝင်ရကြတဲ့အ यान စိုက်တယ်ကျွန်မအဲ့ဒီစက္ကလုံးကိုလေဒီမှာရေးထားတယ်အချောင်းမူကားတဲ့နောက်တဖန်တဲ့ အခုကျမတို့ဂျန်စည်းလူငယ်တွေမှာဆိုခက်စားတယ်နောက်တဖန်ပြန်ပြောပြပါအောင်เนาะလိုင်းကနည်းနည်းချက်သွားလောနောက်တဖန်ပြန်ပြီးမှာပြပါအောင်ဆိုပြီးကျမတို့ပြောရတယ်ဘာဖြစ်ဆိုလိုင်းနည်းနည်းချက်သွားလောတိတ်မတွေ့လက်တဖန်တဖန်ဆိုပြီးကျမတို့တုံးကြတယ်နောက်တဖန်ဆိုပြီးမနော်ပြောချင်တဲ့တဘောကဘာလဲအစ်စရာလူမျိုးတွေကဒီနေ့ အဲသူတို့ခေကာလမှာသူတို့ကဖျားစကားကိုနားမထောင်ဘူးဖျားမကြိုက်တဲ့ရောက်ကိုလုတ်ပြီးมาဆုံးရှုံးသွားတဲ့အရာတွေတွတ်ကြမလို့နောက်တဖန်အရေဖျားလိချင်းကိုမခံတော့တူနစ်တဲ့ညစ်ညူတော့တူတို့တည်တင်းအထိုက်တော့မဝင်ရကြရတယ်ပြောပြီနော်ပြောပြီနော်ဒီမှာရေးထားတယ်အယမ်းမိုက်တယ်နောက်တဖန်ဆိုတာပါလဲပြီးခဲ့တဲ့အရာတွေကိုကျမတို့ကတင်ကန်းစာယူတတ်ဖို့လိုအပ်တယ်နောက်တဖန်လို့ပြောအရင်ကတင်ဆုံးရှုံးမှုမှာအဲ့ဆုံးရှုံးတဲ့အရာကိုဒီကာလမှာထပ်မဆုံးရှုံးအောင်လို့ကျမတို့ အရင်ကဖြစ်ဖြစ်ခဲ့တဲ့တမိုင်းတွေကိုကျမတို့ကပြန်လဲလိလာရမယ်ပြန်လဲစတိုင်တွေလောက်ရမယ်ဒီအရာတွေကိုကျမတို့ကစင်ချင်တော့တက်ပြီးမှအခုလက်ရှိဖြစ်ပျက်နေတဲ့အရာကိုငါတို့ဘလို့ပြန်ပြီးမှတိုက် lambda ဘလို့ဖြည့်ရှင်းမဲ့ဘလို့အောင်အောင်လုပ်မလို့လဲဆိုတော့ကျမတို့ဖရားတိကင်ကဆုံးမထားတာဉာဏ်ပညာပေးတဲ့အခါလေးဖြစ်ပါလားနောက်တဖန်အဲ့လိုတစ်မှတ်ဖြစ်ဖို့ရတယ်လဲပြန်ပြီးမှ reminding ကိုလုပ်နေတာဖြစ်ပါတယ်ဒီမှာရေးထားတယ်အရင်ပြားလိချင်းကိုမခံတော့တူနစ်တယ်ညညူတော့တူတို့တယ်တင်းအီအသေးတော့ မဝင်စေနေတဲ့ဒီမှာအရင်ဖျားမလိတဲ့ပါဆိုတော့ဖျားကောမသိတဲ့သူဖျားကောမကြောက်ရွံ့တဲ့သူတွေဖြစ်ပါတယ်အရင်ဖျားမလိတဲ့သူမယုံကြည်တဲ့သူတွေဖြစ်ပါနောက်တစ်ခုဗါလဲဆိုရင်ညင်ညူတော့သူတို့ပြောချင်ညင်ညူတယ်ဆိုတဲ့အရာကဗါလဲညင်ညူတယ်ဆိုတော့ဖျားမကြိုက်တဲ့약을လောက်တာဖြစ်တယ် နော်ကျမတို့ဖျားမကျတဲ့ရောကိုလောက်တဲ့အရာတွေဖြစ်တယ်မတရားငွေကြီးချင်းယူရတဲ့အရာတွေမတရားနော်ကိလေသာတွေမတရားအပြော်ပါနေနော်မတရားလောက်တဲ့အရာတွေကိုတင့်အထဲတို့မဝင်စင်နေတဲ့အဲ့ဒါဘာလဲဆိုကျမတို့ရဲ့ခန္ဓာကိုယ်အဲထဲမှာဒီမတရားတွေကနော်အယေဖြားမလီထားတဲ့သူတွေညှင်းညူးတဲ့အာတ္တာမှာမဝင်စင်နေတဲ့ဘာဖြစ်လို့ဒီအရာကိုပြောလဲသိလားတခါကျမဆီမဆာတရားဟောတာကျမအရန်ခွန်ရတဲ့အရာတွေပြန်ပြောပြအတွင်းလူနဲ့ပတ်သက်ပြီးမှပြောတဲ့အရာဟုတ်တယ်အခုထိမမိ ဘာပြောတယ်လဲဆို။ကျမတို့မိသားစုဆိုတာလေကျမတို့ရွေးချယ်လို့မရဘူးလေ။ဟုတ်တယ်။ဟုတ်တယ်နော်။ကျမအဖေပြောင်းချင်တယ်၊မိဘပြောင်းချင်လို့မရဘူး။ဘာလို့လဲဆိုတော့ကျမဒီအဖေမိကနေမွေးလာလို့ဒီသားသမီးပဲဖြစ်မှာ၊ဒီယောက်ပဲဖြစ်မှာ။ဒါပေမဲ့ကျမတို့မိသားစုဆိုတာပြောင်းလဲလို့မရအောင်။မောင်နှမဆိုတာပြောင်းလို့မရအောင်။ဒါပေမဲ့ကျမတို့ကဒီနေ့မိတ်ဆွေအပေါင်းအသင်းဆိုတာကျမတို့ရွေးချယ်လို့ရတာဖြစ်ပါတယ်။ဒါကြောင့်ကျမတို့ကကိုယ့်အတွင်းစီထဲမှာယင်းနေ့ မတရားတဲ့သူတွေမဝင်မိဖို့လေရင်းနေခုကိုစီးတားနေဖို့စီးတားထားဖို့လိုအပ်တာဖြစ်ပါတယ်ဒီမှာလေဖရာဒီကန်အဲ့တူရလူမျိုးကိုပြတ်မာတယ်နောက်တဖန်ပြန်ပြီးမကြရှုံးဖို့နောက်တဖန်ပြန်ပြီးမအဲ့တူရလူမျိုးတွေအဲ့ကုတူပြီးမှကျုံမခံရဖို့နောက်တဖန်နော်ဖရာဒီကန်တခြားလူတွေလက်ထဲမှာမအပ်ချင်ဘူးဒါကြောင့်နောက်ဒီလူမျိုးနောက်တခါမဖြစ်ဖို့ရနော်နောက်တဖန်ဒီလူမဖြစ်အောင်လို့တဲ့တင့်အတ္တတာတင့်အတွင်စီမှာအဲ့နော်ညှဉ်းညူရတဲ့သူအရေဖျားမလီးထားတဲ့သူကိုအတ္တတာထဲမှာမဝင်စင်နေတဲ့ Hallelujah အမေကျမတို့အတွင်းစီးထဲမှာကျမတို့ဘဒူရင်နဲ့ပေါင်းတင်နေတယ်လေအရေးကြီးရဲ့နော်ကျမတို့ဝိညာဉ်ရေးရှိရလို့နဲ့ကျမတို့ပေါင်းတင်ဖို့လိုအပ်တယ်ဝိညာဉ်ရေးရှိရလို့အချိန်မင်းများအချိန်ပေးဖို့လိုအပ်တယ်ဒီနေ့အပြိုပါးတွေကိုယ်နဲ့ကိုယ်စိတ်ကူးရင်နဲ့အရာတွေကိုယ်ဟာနဲ့ကိုယ်နော်ကိုယ်ကြိုက်တာကိုယ်လုပ်မှာအဲ့လိုမျိုးအချိန်မပေးပါနဲ့အမေဒီနေ့မှလည်းရည်ထားတယ်အဲ့ဒီလူအတွင်းစီးမို့လို့ဆိုတော့အထဲအတွင်းလူ ጋር တိုက်ကိုအရေးကြီးတာဖြစ်ပါအတွင်းလူထဲမှာကျမတို့ကမတရားတဲ့အရာကိုကျမတို့နေရပေးလို့မရပါဘူးဒီနေ့အတွင်းစီးသေးကိုကျမတို့အမြဲစစ်သားဖို့လိုအပ်တာဖြစ်ပါတယ် အဲ့တော့ဒီညမှာလဲရေးထားတာဖြစ်ပါတယ်တင့်အတွင်းစီကိုတဲ့ဒီဒူးဈိုက်လာပြီးမှမဝင်ခိုင်းစေနေတဲ့သူကအရန်ရေးရေးထားတာအရန်ကောင်းပါတယ်နောက်တစ်ရေးထားတယ်အိုးရေးရှယ်လေမြို့တဲ့ကိုနိုင်ကတ်တော့ရေမြေမှုန့်ကိုခါရွေးတဲ့ဝေါဟာလေလုယဒီမှာရေးထားအရန်ໃຈတဲ့အိုးရေးရှယ်လေမြို့တဲ့ကိုနိုင်ကတ်တော့မြေမှုန့်ကိုခါရွေးတဲ့မြင့်တော့အရက်နိုင်ထိုင်တော့ဒီမှာအားလုံးကအမိန်ပဲပေးထားတာเนาะဘုရားတခင်ကတကယ်လို့ကိုလှုပ်ရမယ်ဟာဆိုပဲပြောထားတာ ဒီမှာလေးရတဲ့အိုးယေရှုရှင်ရဲ့မြို့တွေယုရှုရှင်ရဲ့မြို့လို့ပြောတဲ့အချိန်မှာသင်နဲ့ကျမတို့ဖ ia ဒခင်ပြောနေတာဖြစ်တဲ့ယုရှုရှင်ရဲ့မြို့မှာရှိတဲ့လူကအဲ့တူရလူမျိုးတွေဖြစ်တဲ့ကျမတို့ဖ ia ဒခင်ကိုယုံကြည်သူတွေလူတိုင်းဟာဖ ia ရဲ့သားသမီးတွေဖြစ်ပါလေအဲ့တူရအမျိုးအနေနဲ့ဖ ia ဒခင်ကကျမတို့ကိုရွေးချယ်ထားတာဖြစ်ပါလေအာမင်ဒါကြောင့်ကျမတို့ဒီနုတ်ကွတ်တော့ကျမတို့နဲ့ဆိုင်းတာဖြစ်ပါတယ်ကျော်ယုရှုရှင်ရဲ့မြို့ဆိုဟာယေရှုရှင်ရဲ့မြို့ကိုပဲပြောရလိမ့်မှာပေါ့မဟုတ်ဘူးအဲ့ဒီမြို့ကိုပြောချင်တာကကျမတို့အသက်တာကိုပြောချင်တာဖြစ်တဲ့အဲ့ဒီမြို့မှာနေထိုင်တဲ့အဲ့တူရလူမျိုးကိုပြောနေခြင်းဟာကျမတို့ကိုပြောနေခြင်းဖြစ်ပါတယ်ဒီမှာပြေးထားတဲ့ ကူနိုင်ကက်နေတော့မြေမှုတ်ကိုခါရွေးတဲ့ဂျီမြေမှုတ်ဆိုတာကလေနေတိုင်းမှာကျမတို့တက်ရှင်တဲ့အချိန်မှာဖုန်တွေကျမတို့တက်တာမှာမကက်ဘူးလားအကက်ဘူးလားကက်တယ်ကျမဆိုရင်တော့တိုက်အမြင့်ကြီးมาနေတာတိုက်မြင့်ကြီးมาနေတယ်ဘေကနေရောက်လာလည်းမသိနေတိုင်းဖုန်ရှိတယ်အိမ်မှာအိမ်ကြီးတွေမှာကက်တယ်ဖနက်မှာကက်တယ်เนาะအကျမတို့အိမ်ခန်းတွေမှာဖုန်ဆိုအမြင့်ကရောက်လာဒီမှာလဲရေးထားတယ်ဘုရားခန့်ပြောတယ်မြေနိုင်ကိုနိုင်ကက်တော့ဖုန်မှုတ်ကိုခါပါ ဘောဘောကိုကျမတို့ကကျမတို့ခန္ဓာကိုယ်မှာလေရက်နေပါလာလေလေးအဖုံမှုတွေကခန္ဓာကိုယ်မှာကတ်လာလေအဲ့ဒီရောက်ကိုခါချဖို့ရနေပါခါချပါလို့ပြောတာဖြစ်တယ်ကျမတို့ခန္ဓာကိုယ်မှာကတ်နေတဲ့မြေမှုတွေကိုဘလို့ခါချမလဲကျမတို့ရှေ့နော်လောက်ခါဖို့လို့အတားဖြစ်ပါတယ်ဟာလေလူးယာမယ်ဒီနေ့ကျမတို့ခန္ဓာကိုယ်မှာကတ်နေတဲ့ယင်းနေ့အညစ်ကြေးတွေယင်းနေ့မကောင်းတဲ့အရာတွေကိုကျမတို့ကခါချဖို့လို့အတားဖြစ်တယ်တစ်ခါခါချရင်ကျမတို့နားယောင်ပြီးမှဒီနေ့အဲ့တိုင်းပြန်ခံစားတယ်ကျမအဖေးပြရစီယုံကြည်သူတွေသူများပြောတိုင်းလိုက်ခံစားဖို့ဘုရားလိုမရှိဘူး ယုံကြည်သူဆိုယုံကြည်ခြင်းနဲ့တက်ရှင်ရမယ်ယုံကြည်သူဆိုဖះစကားနဲ့တက်ရှင်ရမယ်လူတွေပြောလာတဲ့စကားနဲ့ကျွန်တော်အသက်ရှင်ဖို့မဟုတ်ဘူးနုကပတောကပြောလာတဲ့စကားဖះလူတွေပြောတဲ့စကားနဲ့ကျွန်တော်အသက်ရှင်ရမှာဖြစ်ပါတယ်အာမင်အရင်တော့ဆိုရင်ဂျစ်မလဲလို့ပဲအရင်ခံစားရတယ်လေဟိုတယောက်ပြောလာရင်လည်းပြန်ခံစားအင်းတัวငါတို့ဒီလိုမကောင်းချောင်းပြောရလားဆိုပြအရင်ခံစားရတယ်ဒါပေမဲ့ဖះနဲ့တွားလာတာကြားတဲ့ချိန်မှာဘာမှမခံစားတော့အမိုက်ကအမိုက်ပုံးမှာပဲရှိရမှာတင့်အုံးတော်နဲ့တင့်ကောင်းနဲ့ရှိရမှာမဟုတ်ဘူးအဲ့ဒီရောက်တော့ကျွန်တော်ကောင်းကောင်းလေးတဘောပေါက်သွားတယ် Hallelujah Amen ဒီမှာလေပြောတဲ့ညီလေးကိုမာကတ်လာတဲ့ဖုံလုံးရှေ့ကားချလိုက်ပါညီလေးကျမတို့ကဒီလိုပဲနေတော့ဘလို့လို့ခါမှာတော့ဒီလိုအပေးကြီးနဲ့နေနေတော့ဖုံကကတ်ပဲကတ်လာပါလေလောက်ခါရမှဖြစ်တယ် Hallelujah Amen သုတောင်းခြင်းကညီလေးညီလေးတင့်ရဲ့အတွေးခေါတင့်ရဲ့ခံစားချက်တင့်အယုံ၅ပါးနေလာတဲ့အမိုက်တရိုက်ဒီအားလုံးကညီလေးခနာဒီအယုံ၅ပါးနေလာတဲ့အရာတွေအားလုံးကသုတောင်းခြင်းနဲ့ခါချရမှာမ ကြွေးကြော်ခြင်းနဲ့ခါချရမယ်။ဒီနေ့ဝန်ခံပြောထုတ်ခြင်းနဲ့ကျွန်တော်တို့ခါချဖို့လိုအပ်တာဖြစ်တယ်။ဖုံးနေအမိုက်ဆိုနေတဲ့ကျွန်တော်တို့အသက်တာမှာလာကတ်တယ်နော်။ဒီနေ့봐လို့ရမယ်။စွပောင်းခြင်းနဲ့ပြင်ပြီးခါချဖို့လည်းတွလိုအပ်တာဖြစ်ပါဒါကြောင့်နှိုးထားဖို့လိုရဲဆိုတာဖြစ်တယ်။အာမင်။ပြီးတော့မြင့်တော့အယက်နိုင်ထိုင်တော့တဲ့။မြင့်တော့အယက်နဲ့ထိုင်တော့လို့ပြောခြင်းတဲ့ဘောကပါလေ။ ကျမ်းစာထဲမှာကျမတို့နော်တိနာတောင်လို့နော်အဲဘာတောင်ညာတောင်ပေါ့နော်အဲ့လိုအမြင့်နေရောတော်တော်များများကဘာကိုပုံဆောင်တယ်လေဆိုရင်ဖခင်ကအင်တီမာစီကိုပုံဆောင်တာဖြစ်ပါတယ်မြင့်တော့အယက်ဆိုတာကဘာလဲဆိုတော့ဖခင်ရှိတော့အယက်ဒီနေ့ကျမတို့ဖခင်ကလည်းနယောက်တဲ့ personal တွေ့တဲ့အယက်နော်ယေရှုကိုတိုင်လည်းနော်တွားပြီးမှဖခင်နဲ့အချိန်ယူတာတိတအချိန်ယူရတဲ့အချိန်ရှိရနော်တွားပြီးမှတွားပြီးဖခင်နဲ့အချိန်ယူတယ်မြင့်တော့အယက်တွေမှာတွားခိုင်းတယ်ပြောချင်တာမြင့်တော့အယက်မှာ ထိုင်ပါတဲ့ပြောချင်တဲ့ဘောကမြင့်တော့ရရမှာထိုင်လို့ဆိုဖယားတခင်နဲ့အချိန်ယူပါ हालेलुया အာမင်ယင်းဒီဒီလိုကာလမှာကျွန်တော်ကပါလဲယင်းဒီဖယားတခင်နဲ့အန်ကောင်တာဖြစ်ဖို့လို့တဲ့ဖယားတခင်နဲ့အချိန်ယူဖို့လို့အတာဖြစ်ပါတယ်ယင်းဒီထိုင်ပါလို့ပြောတဲ့ချိန်မှာပါလဲယင်းဒီတဲ့အတတတာထဲမှာဖြစ်လာခဏကယင်းဒီအညစ်ကြေးအားလုံးခါချပြီးမှထိုင်မှာပြောချင်တာဖယားတခင်နဲ့တင်အန်ကောင်တာယူပါဖယားနဲ့အချိန်ယူပါ Hallelujah. Amen. နောက်ထပ်ရေးထားတယ်။ ఓ ချုပ်ထားလဲရှိတော်ဇိအောင်တော်တို့သမီးတဲ့တင်ဤလေကျိုးကိုလေတဲ့ချွလောတဲ့ဒီမှာနောက်တစ်ခုပြန်လောလောလို့အများသုံးထားတယ်နော်။ ఓ တဲ့ဇိအောင်ဒီမှာတော့ ఓ ချုပ်ထားလဲရှိတော်ဇိအောင်တော်တို့သမီးတဲ့တင်ဤလေကျိုးကိုချွလောတဲ့ဒီမှာရေးထားတယ်။ ఓ ချုပ်ထားလဲရှိတော်ဇိအောင်တော်တို့သမီးတင်ဤလေကျိုးကိုချွလောတဲ့အဲ့တူရလူမျိုးတွေကလည်းပြောမယ်ဆိုရင်ချီနှောင်ချင်းခံရတယ်။စာဒမနတ်ရဲ့ချီနှောင်ချင်းခံရတယ်။ဒီနေ့ ယုံကြည်သူဖျားသားသမီးတွေလည်းကျွန်တော်တတတာသိမှာလာပြီးမှအကျူးချီထားတဲ့ຢာတွေရှိတယ်ဒီမှာရေးထားတဲ့စကလုံးအရင်လာတယ်เนาะချုတ်ထားလဲရှိတော့ဇီးအောင်တို့တမီတင်းလယ်ကျိုးလို့ပြောတဲ့ချိန်မှာလယ်ပင်မှာကျိုးကျွန်တော်လယ်ပင်မှာကျိုးကျိုးချီတယ်ဆိုတော့ဘယ်အရာတွေပဲကျိုးချီနေသတိဆန်နေပဲကျွန်တော်တို့ကျိုးချီတာဟုတ်တယ်မလားကျွန်တော်အားလုံးနင်အောင်မဟုတ်ဘူးဆိုခွေးဟုတ်တယ်เนาะခွေးကိုပဲလယ်ကျိုးချီပြီးကျွန်တော်ကဆွဲတာဖြစ်တယ်အင်းတခင်သွားတဲ့နေမှာသူကလိုက်သွားရတာဖြစ်တယ် စာဒမနက်ကလေစုမတောင်းတဲ့လူရဲ့တတားတဲမှာလာပြီးမှချိုးချီတယ်။ကျမတို့ဖျားတဲ့ခင်နဲ့ဗရင်းရင်ကျမတို့အမဲနဲ့ဘာဖြစ်လဲဖျားတဲ့ခင်နဲ့ကျမတို့ချိတ်ဆက်ထားမယ်ဆိုရင်ဖျားတဲ့ခင်ကွဲကွာချင်းရှိမယ်ဆိုရင်ကျမတို့စာဒန်ကအထီးလို့မရဘူး။ဒါမယ့်ကျမတို့ကရင်းနေစုတောင်းချင်းမရှိဘူး။နောက်ဘက်ကဒါထောင်ချင်းရင်းနေချမ်းစာဖတ်ချင်းယုံကြည်သူနဲ့မိတ္တဟာဖွဲ့ချင်းရင်းနေဆေဘူဘိုးပေးချင်းရင်းနေအပူဇော်ကပါဝင်ချင်းဖျားလူတွေနဲ့ကျမတို့ကအမိတ်ဆွေအပေါင်းအသင်းတွေလိုမျိုးပြတ်သွားပြီးဆိုရတဲ့စာဒန်ကတင့်ဘွားမှာလာချိုးချီတာဖြစ်တယ်။ တင်တည်းသားမိလားမသားမလားတချို့တွေ bus side ဖြစ်တဲ့လူတော်တော်များများအားလုံးကဒီနေ့ဖယားနဲ့မတော်လိုက်တဲ့သူတွေဖြစ်တာဖြစ်တာ bus side မဖြစ်တဲ့လူကဖယားနဲ့ဘာဖြစ်လဲ check ဆွဲထားလို့ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်ပါအတိမတ်ရှိရဲ့ညီကိုမတို့အားပေးပါစေဒီနေ့အခုချိန်မှာမြန်မာနိုင်ငံမှာရှိတဲ့လူတွေမလေးရှားမှာအနေနာထောင်နေတဲ့ညီကိုမတို့တွေ봐လို့ရမယ်ဖယားတကယ်ကျမတို့အမြဲတမ်း check ဆွဲထားဖို့လိုတာဖြစ်တယ်ဒီနေ့စံစာဖတ်ခြင်း suit တောင်းခြင်းယုံကြည်သူဒီနေ့မေဆွေဖွက်ခြင်း hallelujah အဲ့ဒီတည်းမှာကျမတို့ကရှင်တန်ဖို um ့ရင်တွယ um ်လိုအပ်တာဖြစ်ပါလေ။အဲ့ဒီတည်းမှာမရှင်နိုင်မယ့်လည်းကျမတို့ကကျမတို့နေမယ်ဆိုရင်တော့사တန်ရဲ့ကြိုးချီတဲ့ရောက်ခံရလိမ့်မယ်။ဒီမှာရတော့ရေးထားတယ်။တင်းဤလေချိုးကိုချက်လို့တဲ့။ချွတ်လို့လို့ပြောရနော်။ဖရားလားချုပ်ပေးမှာမဟုတ်ဘူး။ကိုကိုချွတ်ခိုင်းတာ။ဘလို့ချွတ်မလဲ။ကျမတို့ဖရားတစ်ခင်နဲ့ရင်းနေအမြင်နဲ့ချိတ်ဆက်ထားရယ်ဆိုရင်ရင်းနေကျမတို့ချွတ်နော်။ကျမတို့ဆွဲချွတ်ဖို့လိုအပ်တယ်။ပြောချင်တာစုတ်ပေါင်းချင်ဆွဲချွတ်ဖို့ရယ်။ဝန်ခံကြွေးကြော်ချင်တဲ့ကျမတို့ဆွဲချွတ်ဖို့ရင်တွယ်လိုအပ်တာဖြစ်ပါလေ။ Hallelujah Amen ယနေ့ဘုရားတိံကိုချီနောင်ထားတဲ့အသက်တာနဲ့အသက်ရှင်စေခြင်းမှုဘုရားတိံကိုလွတ်လပ်တဲ့ဘဝနဲ့အသက်ရှင်စေခြင်းသာဖြစ်တယ်ယနေ့တင့်ကိုတစုံတစ်ခုကချီနောင်ထားတယ်ဆိုရင်တင့်ပျော်လားမပျော်ဘူးနော်ကျမတို့ကျမတို့လည်းခုံတခုမှာနော်အကျိုးချီထားမယ်ဆိုကျမနေချင်းမထင်တာမနေချင်းဘူးနော်ဖိစာတန်ကတင့်ကိုဘာမှမလှုပ်ပေးနဲ့ဒီလိုအတေနဲ့နေစေချင်တာတဲ့ဘုရားတိကလည်းမဟုတ်သူသားသမီးကိုလွတ်လပ်စွာယနေ့ရှင်တန်ခိုင်းစေချင်တာဖြစ်တယ်ဒါကြောင့်ကျမတို့ကဘုရားတိကအမြဲတမ်းချိန်ဆက်နေဖို့လိုအပ်တယ်ဒီညမှာတွေ့ရတယ် အရှင်သာဝရပြမိန့်တော်မူတီကငါဤလူတို့သည်အထက်ကအေဂရုပီ၌တဲခုအန်တော်ငါသွွားကြ၏။နောက်မှအာရှုရိလူတို့သည်အเจ้าမရှိပဲညင်းစေကြ၏။ဒီနေရာမှာတွေ့ရတဲ့ဣတရလူမျိုးတွေကဒီနေ့ပြောမယ်ဆိုရင်အေဂရုပီကိုသွားတာသွားပြီးမှခဏတဲခုဖွေရံတွေ့ပဲဖြစ်ပါတယ်။ဒါပေမဲ့လည်းအာရှုရိလူတွေကဣတရလူမျိုးတွေကိုညင်းစေတယ်ဆိုတာကျွန်တော်တို့မြင်တွေ့ရတယ်။အငငးငားမှာဗတ်တွေ့ရသာဝရပြမိန့်တော်မူတီကငါဤလူတို့ကိုအเจ้าမရှိပဲယူသွားရွေးတယ်။ အစိုးရတို့တို့တွေဝါချွားလက်ငါနာမကိုနေ့တိုင်းကြည့်ရကြတည်ဖြစ်ရွေးငါဒီအပေတို့ပြုတ်ရမင်းနီးတဲ့ပြောမယ့်ဆိုရင်ဖျားတခင်ကိုကြည့်ရကြလက်ဖျားတခင်ကိုနော်ပြောပြောမယ့်ဆိုရင်အာစကားပြောတဲ့အချိန်မှာလကောက်ဖျားတခင်ကဘာမှမဟုတ်ဘူးဖျားတခင်အတ္တမရှိဘူးနင်တို့မှာဖျားနင်တို့ဖျားတခင်ကဘာမှမတော်နစားကြည့်ရတဲ့အရာတွေကိုခံရတာဖြစ်တယ်အဲ့အချိန်မှာဣဒရလူမျိုးတွေကလည်းညှင်းဆဲချုံခံနေရချိန်မှာဖျားတခင်သုတတမိတွေညှင်းဆဲချိခံရရတဲ့အကြောင်းဖျားတခင်ကမလိုလားဘူး အခုလုံးမျိုးဖြစ်ပြနေတယ်ကျမတို့မြန်မာနိုင်ငံမှာတရားမှုတွေဖြစ်နေရအောင်ဘာလို့မှဖရားတခင်ကလည်းဒီလိုလက်ပိုက်ပြီးကြိနေတာမဟုတ်ပါဘူးတစုံတစ်ခုလှုပ်ချင်တယ်ဘယ်သူစုံတစ်ခုအပြောင်းလဲကိုဖရားတခင်လှုပ်ပေးချင်တယ်ဒါမဲ့လှုပ်ပေးဖို့ရတဲ့ကဘာလို့လဲငွေချောက်မှာဖြစ်ရှိပါဒါဒီမှာရေးထားတယ်ငါဤလူတို့ဒီတဲ့ငါကိုတီကြလိမ့်မည်တဲ့ဂတိထားတော်မူဒီကလည်းငါဖြစ်ဒီကိုအချိန်ရောက်မှတီကြလိမ့်မည်အကယ်စင်စစ်ငါရှိတယ်ဟုထားပါဗျမိမ့်တော်မူကြီးဒီနေရာမှာရေးထားတယ်ငါဤလူတို့ဒီတဲ့ငါကိုတီကြလိမ့်မည်ဘယ်အချိန်တီမလဲ ဖ iary ခင်ကဘယ်အချိန်မှာတိမလဲဆိုရင်အခုလောပြေတနာအခက်အကျုံနေတဲ့အချိန်မှာဒီနေ့ကျမတို့ယုံကြည်သူတွေက노ထားတဲ့အချိန်မှာတိမှာဖြစ်ပါလေဟာလေလုယာကျမတို့အဲ့နေလေဆိုရင်ဘာဖြစ်သွားလေဆိုတော့မတိဘူးလေဒါပေမဲ့ကျမတို့노ထားနေလေဆိုရင်တော့ဖ iary ခင်ကဒီနေ့ကျမတို့노ထားနေတဲ့ဖ iary ခင်အလုံးလုံးမှာဖြစ်ပါလေအာမင်အောက်မှာလေးရေးထားတယ်ဂရိထားတော့တူမီတီကာတဲ့ငါဖြစ်ဒီကိုတဲ့အချိန်ရောက်မှတိကြလိမ့်မီတဲ့ အကဲဆင်းဆွေငါရှိတယ်ဟုထာဝရဘုရားမိန်တော်မူ၏ဒီများပါတွေ့ရဖခင်ထခင်ရှိနေတာဖြစ်ပါတယ်ဟာလေလုယ။သင်နဲ့ကျမတို့တတ္တာအแทးမှယင်းနေ့ဝိညာဉ်ရမး노ထပြီးစွာနဲ့တော့ဖခင်ထခင်ကယင်းနေ့သင်နဲ့အတူတူဖခင်ကကြီးမားတဲ့အမှုကိုပြုမှာဖြစ်ပါတယ်။ဒါကြောင့်ကျမတို့ဘာလုပ်ရမလဲ။ယင်းနေ့ဝိညာဉ်ရမး노ဖို့လိုအပ်တယ်။အာမင်။노ထဖို့လိုအပ်တယ်။ယုံကြည်ခြင်းနဲ့မတ်တက်ရဖို့လိုအပ်တယ်။နော်ယုံကြည်ခြင်းနဲ့노ထမယ်။ကိုကိုရဲ့တတ္တာကို노ဖို့ဆိုဖို့အတွက်လိုအပ်တာဖြစ်ပါတယ်။ကျမလည်းခဏမှပြောပြီးယင်းနေ့သင်ကိုဘေးနားမှာရှိရစေဆရာမရေတော့ အပြီမှာအမြဲတမ်းလို့မဟုတ်ပါဘူးတင့်ကိုတင်လို့ဖွေရတဲ့လောအပ်တာဖြစ်ပါတယ်တင့်နိုးမှဖျားရခင်တင့်နဲ့ပူပေါင်းပြီးမှနိုင်ငံတွေကိုအပြောင်းလဲလုပ်ပေးမယ်တင့်ဘွားအပြောင်းလဲလုပ်ပေးမယ်တင့်မိတ်သားဆိုရယ်အပြောင်းလဲလုပ်ပေးမယ်တင့်ရဲ့မွေးยีချေးလားတင့်ရဲ့စီးပွားရေးလားတင့်ရဲ့ပညာရေးလားတင့်ရဲ့ဉာဏ်ပညာစားဘိုင်းဆိုင်ရလားဘယ်ကဏ္ဍမှမဆိုတင့်နိုးမှအလုပ်ဖြစ်မှာဖြစ်ပါတယ်ဟာလေလုယအာမင်ဒါကြောင့်မို့ဒီမှာရေးပြပြထားတယ်ငါ၏လူတို့ဒီငါကိုတည်ကြလေဘဲချင်တည်မယ်တင်နိုးတဲ့ချိန်ဒီမှာဖြစ်ပါတယ်အာမင်ဒါကြောင့်မို့လို့အာပြီပြဆေဖျားရခင်သာဓမီတွေ โนโบโลอาเตฮาเลลูยาเนาะဒီပါပထမအမှုဆောင်ရေးထားတာက노ပါတဲ့အာမဲ노ပါခွားယူပါတဲ့เนาะဖျားတစ်ခင်နဲ့ခွားယူပါပြီးရင်လက်လက်စုံကိုဝတ်ဆင်ပါပြီးတော့ခန္ဓာကိုယ်ပြောတယ်ယနေ့ကျမတို့ခန္ဓာကိုယ်မှာကတ်နေတဲ့ဖုန်တွေเนาะအညစ်အကြေးတွေကိုခါချပါအာမဲပြီးတော့ကျမတို့เนาะဆာဒမဲခြိထားတဲ့ဂျိုးတွေကိုယနေ့ဖြက်စီးပစ်ဖို့လိုအပ်တယ်เนาะပြီးမှတောင်ကျမတို့ကမပါလို့ရမှန်းလဲဆိုရင်ယနေ့ဖျားတစ်ခင်ရဲ့စိုင်းဆယ် wonder တွေကိုကျမတို့မြင်တွေ့ရမှာဖြစ်ပါတယ်အာမင်ကျောက်က ဒါကြောင့်မလို့ဒီမှာရှိတဲ့ညီအစ်ကိုမတွေဒီနေ့ကျွန်မအားပေးပြစေ။ကျွန်တော်ကယုံကြည်ခြင်းလို့ထားမဲ့ချိန်ရောက်ပါပြီ။ကျွန်တော်တို့တိုင်းနိုင်ငံပြောင်းလဲဖို့ဒီနေ့ကျွန်တော်တို့အသက်တာတွေပြောင်းလဲဖို့ကျွန်တော်တို့ကောင်းကြီး channel တွေပြောင်းလဲဖို့ hallelujah ဖခင်ကြီးချီးမြှောက်အထုံးပြုတဲ့သူကျွန်တော်တို့ဖြစ်ချင်နေဆိုရင်ကျွန်တော်တို့ဝိညာဉ်ရမှယုံကြည်ခြင်းနဲ့နှိုးထားဖို့လိုအပ်နေပြီ။အာမင်။ဒီနေ့သင်အိမ်တိုင်းနေလို့မရဘူး။ဒီအိမ်ပျော်နေလို့မရဘူး။အာမင်။ဒီနေ့သင်အမင်းနေလို့မရပါဘူး။ hallelujah away ကိုကိုနှိုးထားပါ။အာမင်။ကျွန်တော်ဒီရောင်ကိုကျွန်မပြပြတော့ချင်တာဖြစ်ပါတယ်။ဒါကြောင့်မလို့ဒီမှာရှိတဲ့ညီအစ်ကိုမတွေကိုအဆုံးတက်နေတဲ့ကျွန်မပြန်လဲမိမှာ တတိပေးခြင်းတဲ့ຢာကပါလဲเนาะကျမတို့ဒီနေ့မှာယုံကြည်ခြင်းចောင်းကိုကျမရှင်းពោលပြောတာဖြစ်ပါတယ်ဒီနေ့ယုံကြည်ခြင်းเนาะ ਨੇ အလုတ်လုပ်မယ်ဆိုရင်ဖခင်တခင်က ਜੀਰ 어မှုတွေမဖြစ်နိုင်တဲ့အရာကိုလုတ်ပိတ်ချင်တာဖြစ်ပါတယ်။ယင်းခဏတော့ကယင်းသူငယ်ဖတ်ခင်းလိုပဲယင်းဖရဲတခင်နဲ့ယုံကြည်ပေးမဲ့လူတစ်စုံတစ်ယောက်လိုတာဖြစ်ပါတယ်။ယင်းတို့ကျွန်တော်တို့တိုင်းနေငယ်ပြောင်းလဲဖို့ကျွန်တော်တို့မိသားစုအနာဂတ်တွေပြောင်းလဲဖို့ကျွန်တော်တို့ဟာဖရဲတခင်နဲ့ဗဒင်ညင်ဖွဲဖို့လိုယုံကြည်ချင်းကျွန်တော်တို့ဟာယင်းဗဒင်ညင်ဖွဲဖို့အဲ့ဒီမတားလဲယင်းအဲ့ဖတ်ကန်သူ့ရဲ့ငွေသူ့ရဲ့အသားလဲကယင်းအကောင်းပကတိပြန်ဖြစ်လာလိုပဲယင်းတင်တဲ့ကျွန်တော်တို့ဟာဖရဲတခင်နဲ့ဗဒင်ညင်ဖွဲတယ်ယင်းကျွန်တော်တို့ဖရဲတခင်နဲ့အမြဲတမ်းစုတောင်းတယ်ယင်းယုံကြည်ချင်းနဲ့အသက်ရှင်နဲ့ယုံကြည်တဲ့ဝန်ခံတဲ့ ညရက်ပြောထုတ်တယ်ဆိုရင်ကျမတို့မြင်ချင်းတဲ့ကောင်းတဲ့ resort တွေကိုကျမတို့ကရရှိပိုင်ဆိုင်มาဖြစ်ပါတယ်ပြီးတော့နောက်တစ်ခုကလည်းကျမတို့ခနာတို့ကပြောရတူပဲယနေ့အစ်တရာလူမျိုးတွေနိုးပါ हालेलुया အာမင်အိပ်ပျော်ရရမဲ့အချိန်မဟုတ်ဘူးကိုကိုနိုးပါဝိညာဉ်ရေးမှာနှိုးပါ हालेलुया အိုးဇီယောမျိုးတွေနိုးတော့နိုးတော့လဲအားယူပါတဲ့ဒီမှာရေးထားတယ်ယနေ့သင်တဲ့ကျမတို့က ကိုကို노ဖို့လိုအပ်တာဖြစ်ပါတယ်ကျမတို့အိမ်ငှ ାଇ နေလို့များပါအခုမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အရာတွေအခုမလေးရှားမှာဖြစ်ပျက်နေတဲ့အရာတွေကျမတို့ကတော့အခု pandemic ကာလကြာလာတဲ့အချိန်မှာကျမတို့ကတွေးအေးသွားတယ်ဟောဖြစ်နေရပဲဆိုပြီးကျမတို့တွေးအေးနေလို့မရပါဘူးပို့ကျမတို့봐လို့ရမယ်အခုကာလမှာဒီနေ့ကျမတို့ယုံကြည်ခြင်းနဲ့노ထနိုင်ဖို့လိုအပ်တာဖြစ်ပါတယ်ကျမတို့စုတောင်းနေဖို့လိုအပ်တာဖြစ်တယ်ចမ်းစာဖတ်နေဖို့လိုအပ်တာဖြစ်ပါတယ်ယုံကြည်ခြင်းနဲ့ပြင်စင်နေဖို့လိုအပ်တာဖြစ်ပါတယ်အာမင်ဒါဒီမှာရှိနေကိုမောင်မလားအားပေးပါစေမြန်မာနိုင်ငံကျမတို့အပြောင်းလဲကိုမြင်ချင်းတယ်ကျမတို့မိသားစုရဲ့အနာဂတ်ကိုအပြောင်းလဲမြင်ချင်းတယ်ကျမတို့ငွေရေးကြေးရေး အပြောင်းလဲမြင်ချင်းလေယနေ့ကျမတို့ရဲ့ပတ်ဝန်းကျင်ကလူတွေအပြောင်းလဲမြင်ချင်ဘဒူကနေစရမယ်သင်နဲ့ကျမတို့ကစရမှာဖြစ်ပါတယ်ယနေ့သူ့သားကိုကြားမစင်းနေဖခင်ကအစာပြူရသလိုယနေ့သင်နဲ့ကျမတို့တတားထဲမှာကို့တိုင်းပြီးပြောင်းလဲဖို့ကို့မိသားစုအစစအရာကောင်းချီးမင်ခံစားဖို့ကျမတို့ကနေစရမှာဖြစ်ပါတယ်အာမင်ယနေ့မိ쇠တွေသင်ဟာပိုင်အိုနီးယားဖြစ်ပါတယ်ဖခင်ကသင်ကိုစတင်သူအဖြစ်ခေါ်ထားတာဖြစ်တယ်ဖခင်ကသင်ကိုရွေးနှုတ်ဖွဲ့တဲ့အတွက်ခေါ်ထားတာဖြစ်ပါတယ်ဟာလေလုယာယနေ့ဖခင်ကသင်ကို နေတဲ့အဖေအချားလူတွေကောင်းကြည့်စမ်းသပ်ရဖို့ ਨੇ ဖခင်တင်ကိုခေါ်ထားတာဖြစ်ပါတယ်။ဒါကြောင့်အားပေးပြစေ။ကျမတို့ယုံကြည်ခြင်းနဲ့노ထားရအောင်အားလုံးကိုယုံကြည်ပြပြချင်တာဖြစ်ပါတယ်။ဒီနေ့သူများစမ်းစာမဖတ်ငါမဖတ်ဘူး။အဲ့လိုမျိုးမလုပ်ပါနဲ့။သူများဖတ်ဖတ်မဖတ်ဖတ်မိတ်ဆွေတင်ရဖတ်နေဖို့လိုအပ်တာဖြစ်ပါတယ်။အမင်းဒါကြောင့်အားပေးပြစေ။လူတော်တော်များကကြံခဲတယ်။လူတော်တော်များကအာနေတော်တယ်။လူတော်တော်များကဖခင်နဲ့ပတ်သက်ပြီးစိတ်မပါလို့မိတ်ဆွေအားပေးပြစေ။တင်တဲ့ကျမတို့အဲ့လိုလူမဟုတ်ဘူး။တင်တဲ့ကျမတို့ဟာခနာတော်ပြောသလိုပဲ။တင်ဘေးဟာလလူယာ အမေယနေ့စပစ်ပိဟာလေလုယာအက်ဘစ်ယနေ့ကျမတို့ជីជីတွေးရမယ်ជីជីပြောထုတ်ရမယ်ជីជីမာလို့ဆောင်ဖို့လိုတာဖြစ်တယ်ဖခင်ကျမတို့ခေါ်ထားတာဖြစ်ဒါကြောင့်ကျမတို့အသက်တာထဲမှာယုံကြည်ခြင်းနဲ့ခြေလန်းနိုင်ရမယ်မာရလင်းဟီဂီကသူ့ရဲ့အဖြစ်ပျက်လေးကိုကျမအဆုံးတက်နေတယ်ပြောပြသွားခြင်းဆီယာမာတီမာရလင်းဟီဂီကယနေ့အသက်60ကျော်ပါပြီအခုချိန်မှာသူ့မှာယနေ့မွေးစားသားတယောက်ရှိပါတယ်သူ့ရဲ့မွေးစားသားနမီယာမိုက်ကယ်ကိုခေါ်ပါတယ်သူ့ရဲ့သားကအဲယန်းစိုးတယ်နော်အမှုတော်ဆောင်ဆီယာမာကြီးရဲ့သားဖြစ်ပြအဲယန်းစိုးတယ် သားရေမဟုတ်တော့မွေးသားသားအယက်စိုးတယ်နော်ဆလိပ်တောက်တယ်အယက်တောက်တယ်နော်လောင်းသားတွေလောက်တယ်မတရားတဲ့အရာအကုန်လောက်တယ်နော် तू ကတော့စုတောင်းပြတယ်ဆုံးမှာတယ် तू မပြောင်းလည်းဘူးဖြစ်တယ်ဒါမဲ့မရိဟီကလက်လျှော့လာမလျှော့ဘူး तू ရဲ့ตาအတွက်အမြဲတမ်း तू စုတောင်းပြတယ်နောက်ဆုံးမှာကျမတို့ဘာကြားရလဲဆို तू ဟာအိမ်ထောင်နေပြုတ်ပြီအိမ်ထောင်နေရပြီကလေးပြန်အောင်ရပြီအဲ့ကလေးတောင်ကြီးနေပြီအဲ့ချိန်မှာ तू ဟာအမြဲတမ်းသူ့တောက်ခေပန်တတ်သူ့အမြဲလောက်တယ်ဒါမဲ့သူ့ตาနဲ့နော်အာ သူရဲ့တာရဲ့မိန်းမနဲ့ကလေးတွေကကျတော့တခြားနေရာမှာနေတာကိုဒါပေမဲ့ तू က try to เนาะပြောမလို့ဆိုသူကကြိုးစားပြီး keep and touch လုပ်တယ်နောက်ဆုံးမှာသူเนาะတွားပြီးมาတက်ရှာတွေ့ွားတယ်ဗောเนาะတက်ရှာတွေ့ရဲ့သူတာရဲ့ဇနီးနဲ့ကလေးတွေတက်ရှာတွေ့တဲ့အချိန်မှာเนาะကလေးတွေကိုဖျားရခင်ငါကြီးကြီးမအုံပြနေတဲ့သူတို့ခေါ်ထားတဲ့네ပဲအတီးတီးမှာယနေ့အောင်မြင်နေကြတယ်เนาะထူးချွန်နေကြတယ်အဲ့ဒီအကြောင်းကိုသူနောက်ဆုံးမှာသူတွေ့ပြီးသူပြန်လာတဲ့အချိန်မှာကားပေါ်မှာတုန်ငိုတယ် ตุงูเหรอบาเปิโลงูเลยဆိုဘုရားတခင်ကအရန်ကောင်းရက်တယ်တူတာဘလဝဲဆိုဆိုတော့သူစုတောင်းပြည့်တိုင်းမှာဘုရားတခင်ကအခုချိန်မှာအပြောင်းလဲလုပေးလာတယ်ပြီးတော့သူမီးနေဆိုရင်တော့သူကဖေလိုလမ်းလွဲတာမဟုတ်ဘူးသူမီးသူ့ရဲ့မီးနေဆိုအရက်လိမ်မှာဘုရားတခင်ကြီးမှာအတုံးပြည့်ရရမြင်တော့သူထဲမှာဘလိုမျိုးပြောမလဲဝမ်းတာလုံးလို့ဘုရားကြီးစုတော့မြစ်တာကြီးစုတော့ခံစားရတာ ਨੇ တော့သူကလမ်းမှာပြန်လာတဲ့ချောငိုတယ်တဲ့အဲ့အချိန်မှာဘုရားတခင်ကပြောတယ်မလင်းဟီကြီးတဲ့ဘာကြောင့်နင်းငိုနေတာလဲတဲ့အဲ့အချိန်မှာ มารินเดียပြောတယ် तू ကเนาะဖိ तू စုတောင်းပေးခဲ့တဲ့အရာတွေပေါ့နော်အာဒီသူ့သားမနော်ဘလောက်ပဲဆိုးဆိုးပေါ့နော်ဖခင်ကကြီးစုပြုတ်ပေးတယ်ဆိုပြီး तू ကဝန်တာပြီးမှငိုတာဖြစ်တယ်ဒါပေမဲ့ဖခင်ကပြောတယ်ငိုနေတဲ့နင်အခုလိုမြင်ရတာလေနင်စုတောင်းတဲ့အရာနင်စိတ်ပြုတ်ခဲ့လို့ဖြစ်တယ်ဒီနေရာမှာပါတွေ့ရတယ်ဒီနေ့ကျမအားပေးပြစီဒီနေ့တင်စုတောင်းပေးလို့လူတွေမပြောင်းလဲတော့ရင်တော့မှမိတ်ဆွေအားပေးပြစီဆက်စုတောင်းပေးပါဦးဒီနေ့သူ့ရဲ့သားမပြောင်းလဲခဲ့ဘူးဒါပေမဲ့ တူရဲ့မိဒီရအရောပြောင်းလိုက်ဘုရားသခင်ကြီးမားစွာအုံပြရတူဖြစ်လာလာဖြစ်ပါတယ်အာမင်အဲ့ဒါဒီခေတ်ဒီကနေ့ကြီးမားပြောပြပြစေတင်းတဲ့ကျွန်တော်တတတာထဲမှာလဲကျွန်တော်ဆုတောင်းပေးတဲ့အရာမဖြစ်လာတဲ့နေရာရှိမှာပါဆုတောင်းပေးလို့ဒီနေ့အချိန်အတိုင်းလည်းရှိရင်ရှိနိုင်ဖြစ်ရင်ဖြစ်နိုင်မှာပါဒါမဲ့အားပေးပြစေလက်မလျှော့ပါနဲ့စက်ပြီးဆုတောင်းပေးကြည့်ပါဦးလက်မလျှော့ပဲစက်ပြီးမှနော်ကောင်းချီးပေးပါဦးစက်ပြီးမှခြိတက်ပါဦးဟာလေလုယာစက်ပြီးမှနော်ကြွေညာကြီးညာပါဦးကြွေးကြော်ပါဦးစက်ပြီးမှယုံကြည်ခြင်းဆက်ထားပါဦးအဆုံးမှာဘုရားသခင်ကြီးမားတဲ့အလုတ်ကိုတင်ကိုယ်ရင်မြင်ရမှာဖြစ်ပါတယ် ဒါကြောင့်ဒီနေ့ကျွန်မအပေးပြရစေကျွန်မတို့တတတာတွေမှာယုံကြည်ခြင်းနဲ့ကျွန်မတို့ဟိုနိုးထားရအောင်ယုံကြည်ခြင်းနဲ့ကျွန်မတို့စပီမြာနိုင်ရအတွက်ဆုတောင်းပြရအောင်ယုံကြည်ခြင်းနဲ့ကျွန်မတို့အတတတာအနာကတ်အတွက်ကျွန်မတို့ကောင်းချီးပေးရအောင်ဒီအနာကတ်အတွက်ကျွန်မတို့အခုချိန်မှာပြင်ဆင်ရအောင်ဟာလေလုယာအာမင်ဒါကြောင့်မို့ជីကြီးမားတွေးပါជីကြီးမားပြောထုတ်ပါជីကြီးမားပါဒီနေ့အစတင်လှူဆောင်ပါလို့အားလုံးကိုကျွန်မဒီနေ့နှုတ်ပတ်တော်နဲ့ကျွန်မတိုက်တွန်းခေါ်ပေးချင်တာဖြစ်ပါတယ်အားလုံးပဲခဏတော့မျက်စိမေ့ပြီးကျွန်မတို့ဆုတောင်းရအောင် အပါဒီနေ့ချိန်လာတဲ့ကြီးစော်ချီးမွမ်းပါလေ။ကြားလိုက်ရောက်ချမ်းတတထက်မှာဖခင်ကင်စကားပြောတော့မှာ။ဒီနေ့တမီးပြောတဲ့စကားတွေကတမီးစကားတွေမဟုတ်ပါဘူး။ဒီနေ့တမီးပြောတဲ့စကားတွေကဖခင်စခင်ရဲ့စကားတွေဖြစ်ပါတယ်။ဖခင်ကင်နှုတ်ကပတောကိုတမီးပြောချင်းဖြစ်ပါတယ်။ဖခင်ကင်အထုံးပြခဲ့လူကြီးအကြောင်းကိုတမီးတတ်တေခံဝင်းကနေချင်းဖြစ်ပါတယ်။ဟိုယနေ့တမီးခံယူထားတဲ့နှုတ်ကပတောဒီမှာရှေ့ရင်ကိုမလို့ရှယ်ရှယ်ရင်လုံတာဖြစ်ပါတယ်။ကိုတော့တမီးသစ်တောင်းနဲ့ကြားလိုက်အောင်ချတတထက်မှာယုံကြည်ခြင်းကိုယနေ့ကိုတိုးတက်စေပါ။ယုံကြည်ခြင်းအပြောင်းလိုက်လက်တွေစတင်လှုပ်တော့သူဖြစ်စေပါ။ကိုတော့တမီးအတတဟာကိုတော့တမီးဟာ ချားတဲ့အရာကိုလက်တွေလုတ်တဲ့သူဖြစ်ပါတယ်။အင်းတွေတမီးကချားတဲ့အရာကိုအများနဲ့နောက်ကျမှလုတ်တဲ့သူမဟုတ်ပါဘူး။အင်းတွေကိုတမီးစူတောင်းကောင်းကြည့်ပဲ။ဒီနေ့မှလည်းချားတဲ့ရောက်ချင်းလက်တွေချင်းတော့တဲ့သူတွေဖြစ်စီပါ။အင်းတွေဖျားနဲ့ပတ်တပိစာငတ်တော့တဲ့သူတွေ။ဖျားခင်နဲ့ပတ်တပိအားချီရတော့သူတွေ။ဖျားခင်နဲ့ပတ်တပိစိတ်အားထက်တန်တော့သူတွေဖြစ်ဖို့တမီးစူတောင်းကောင်းကြည့်ပေးရတယ်။တမီးကဖျားခင်ပြောရင်ပြောလို့လက်တွေလိုက်လှုပ်လို့ပဲ။ချားတဲ့ရောက်ချင်းတရာဒီမှာဖျားခင်စကားကိုချားတဲ့ချိန်မှာနေကိုချင်၊နော်ဒီနဲ့တန်တရာရှိချင်းအဲ့လိုမျိုးတွေမရှိဘဲနဲ့ကိုတော့လက်တွေ ညာဆန်စွာဒီနေ့နားထောင်ခံယူပြီးမှလက်တွေ့လောက်ဆောင်တော့သူဖြစ်စီမှာဖရာဒကေဒီနေ့ခြင်တွေလို့ရရတဲ့သူဖြစ်စီမှာဖရာဒကေအသုံးပြုလို့ရရတဲ့သူဖြစ်စီတော့မှာဒီကြားတဲ့အရောက်ချန်ဖရာဒကေပုံတွင်းလို့ရရတဲ့သူဖြစ်စီမှာဖရာဒကေပြောရင်နားထောင်ပြီးမှလက်တွေ့လောက်ဆောင်တော့သူဖြစ်ဖို့လိုသည်သုတအောင်ကောင်းချီးပေးပါတယ်ကိုရဲဂျေစုပြုတော့မှာဒီနေ့မှာနားထောင်ကြအရောက်ချန်တတ်တယ်လဲဖရာရှင်ကောင်းချီးပေးပါဂျေစုပြုတော့မှာကိုရဲတမိသုတအောင်ကောင်းချီးပေးပါတယ်ဒီနားထောင်တဲ့လူရရတာမှနားထောင်ခြင်းမဟုတ်ပါဘူး ကြားရရောက်လက်ွပြန်ပြီးအကောင်ထဲပေါ်ရတော့သူတွေဖြစ်စောအတုံးချရတော့သူတွေဖြစ်စေတော့မှာဂျေဇုပြုတော့မှာယေရှုဘုရားနာမနာဧတမြေစုတန်ကောင်းချပေးပါလား။အာမင်အားလုံးပမမဖြာရှင်ကောင်းချပေးပါစေ။